February လ19နော်19ရက်ဘုရားကိုကျေးဇူးတင်တယ်ဒီနှစ်တည်းမှာပေါ့နော်ဘုရားကပြင်ဆင်ခိုင်းတယ်ကျွန်တော်ပြင်ဆင်တဲ့အခါမှာဖြစ်လာမိအချိန်မှာဘာတွေဖြစ်မယ်ဆိုတာကျွန်တော်မသိတော့တယ်ဘုရားသူမြင်တဲ့ဘုရားဖြစ်တော့ကြောင့်ပြင်ဆင်ခိုင်းတယ်အဲ့လိုပြင်ဆင်တဲ့အချိန်မှာမမျှော်လင့်မပေါ့နော်ကျွန်တော်မိတ်ဆွေကကျွန်တော်ကိုဆူတောင်းပါတဲ့သူရဲ့အခက်အခဲပြဿနာတွေတင်ပြတဲ့အချိန်မှာကျွန်တော်ဆူတောင်းရင်းနဲ့ဘာကြီးဘာယုံမြင်လဲဆိုတော့ဆူတောင်းတဲ့အခါမှာဘုရားကကျွန်တော်အခက်အခဲတစ်ခုတွေ့လို့ရှိရင်ကျွန်တော်တို့ဘုရားကိုခေါ်ရမယ်အပေါ်ကိုကျွန်တော်ခေါ်ရမယ်ခေါ်ရင်ထူးတဲ့ဘုရားဖြစ်တော့ကြောင့်ဘုရားကသစ္စာမှာအဖြေရှိတယ်အဲ့ဒီအဖြေကိုတနေ့မှာတမျိုးပေါ့နော်ဘုရားနှုတ်ကပတ်တော်ခုနဆိုသွားတဲ့မိလေးဆိုသွားတဲ့တခြင်းလိုပေါ့နော်နှုတ်ကပတ်တော်ကလည်းယေရှုဖြစ်တယ်ယေရှုကလည်းနှုတ်ကပတ်တော်ဖြစ်တယ်နှုတ်ကပတ်တော်ကကျွန်တော်ရှိမှမိခွဲဖြစ်တယ်အလင်းဖြစ်တယ်ဆိုတော့ဒီနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့တွေရောဖြစ်တယ်ခွန်အားတစ်ကိုရတယ်အဲ့လိုခွန်အားတစ်ရပြီးတော့မှကျွန်တော်တို့ကနှုတ်ကပတ်တော်ရဲ့ထဲမှာကျမ်းစာထဲမှာကျွန်တော်အဖြေရှိတယ်အဲ့ဒီအဖြေကိုကျွန်တော်ပြီးလိုက်တဲ့အချိန်မှာဘာရတော့လဲဆိုတော့ကျွန်တော်မိတ်ဆွေကခွန်အားရတဲ့အခါမှာသူကကြောက်ရှားတယ်လို့ဖြစ်တော့ရောစတိုက်လှုပ်ရှားတဲ့အခါမှာမနာမနေလှုပ်ရှားတဲ့အခါမှာဘယ်တော့ပဲကြံ့နာရှိနေမယ်လေဘုရားကကြံ့နာရှိမှလည်းရှိတယ်ဆိုတော့သူ့အထင်ကြော်လာအောင်ရင်းသွားတဲ့အခါမှာဘာတင်ငါးစာရလဲဆိုတော့လူဟာစီးပွားရေးတော့မှပဲမြုပ်နှံပြီးတော့အိပ်ပျော်နေဖို့ဘုရားလိုတော့မရှိဘူး။ဘာကြောင့်လဲဘုရားကောင်းကြီးပေးတယ်ဆိုတာကနှုတ်ကပတ်တော်ကနေပြီးတော့မှကျွန်တော်တို့ကကောင်းကြီးရလာတဲ့အခါမှာကျွန်တော်စီးပွားရှာရတယ်။စီးပွားရှာတဲ့ရကောင်းကြီးမင်္ဂလာနေပြီးတော့ကျွန်တော်ဗာပြန်လုပ်ရတယ်ဆိုတော့ဘုရားရဲ့အင်းကြီးလုပ်ငန်းနဲ့သူ့ရဲ့အတင်းတော်လုပ်တာကျွန်တော်ပါဝင်ရမယ်ဆိုတော့ပြီးတော့ကြောင့်ဟာငါတော့အလုပ်တော့မှမြုပ်နေပြီမဖြစ်ဘူးငါဘုရားပြအချိန်ပြီးမယ်ဆိုပြီးတော့လူငါအောင်မြင်သွားတဲ့အခါမှာသူခါတဲ့ဝမ်းမြောက်ပြီးတော့ဗာလဲကျမ်းစာကိုဖတ်ပြီးတော့ဗာဖြစ်တယ်ဩစတြေးလျနိုင်ငံမှာကြီးမားတဲ့ကျမ်းစာတင်ခန်းတစ်ခုကိုဟိုတယ်အကောင်းဆုံးမှာတော့တင်ပြီးတော့တနင်္ဂနွေနေ့မှာညောင်များဆိုတော့ရုပ်ကြည့်လို့ဖြစ်ချင်းပေးရတဲ့ခွင့်ရတယ်ဒါလည်းမကောက်ဘူးပေါ့နော်ဒီနေ့ဘယ်မှာကောင်းကြီးရဘယ်မှာပြရကောင်းကြီးရရင်ဘယ်မှာပြင်မှာရှိတဲ့မျိုးစေ့တွေညောင်များဆိုတော့ကျွန်တော်တို့ဒီလောင်းရမယ်မျိုးစွာထည့်ရတယ်ဒီပေါ်မှာတော့မယ်ဆိုတဲ့အခါကျွန်တော်ဝမ်းသာတယ်ဘာကြောင့်လဲဘုရားကျွန်တော်ပြင်ဆင်ခိုင်းသူဘုန်းတော်ထည့်ချင်ဖို့ဖြစ်တယ်ဒါကြောင့်2019ခုဆိုတာဘုရားဘုန်းတော်ထည့်ရတဲ့နှစ်ဖြစ်တယ်ကျွန်တော်မျိုးသမီးဆိုရင်ကျွန်တော်သုံးခုပြောတယ်နံပါတ်1ဆုတောင်းပါတဲ့ prayer တဲ့နံပါတ်2ကချီးမွမ်းပါတဲ့ဒီမှာကောင်းလာတဲ့ချိန်မှာချီးမွမ်းတယ်အခက်အခဲတွေ့တဲ့အခါမှာလည်းချီးမွမ်းတယ်ချီးမွမ်းခြင်းရပူဇော်လို့ငါ့ကိုချစ်တော်သူဖြစ်တယ်ဒါကြောင့်ချီးမွမ်းရမယ်ချီးမွမ်းရင်ပါပဲလေဘုရားရဲ့ဘယ်လိုဆိုကြောင်းလည်းပြီးနိုင်တယ်နောက်နံပါတ်3ကပါလဲဆို prepare ပြင်ဆင်မှုရှိရတယ်မပြင်ဆင်လို့မရဘူးဒီနေ့2019ခုနှစ်မှာဆရာကြီးကနော်ဘုရားသခင်ရဲ့ဘုရားပြီးတဲ့အခါတဏှာပြည့်တဲ့နေရာကျွန်တော်တို့ကိုယ်ွယ်ကြည့်ရတာဒီနေရာပါလဲဆိုရင်ဆရာနဲ့တွေ့ပြီးတော့ကျွန်တော်ဆိုရင်3နေရာရှိသွားပြီဒါတတိယနေရာအမှန်ကျဲတယ်နော်ဘာကြောင့်လဲအတက်ကြီးတဲ့လူတွေလာနိုင်တယ်ဒီလိုက်လာတယ်အာမင်ဆိုတော့တတိယပုဂ္ဂိုလ်ပါလေသင်ရှင်တော်ဝိညာဉ်တော်ဆိုတာလှရှားမှာအဲ့ဒီဝိညာဉ်တော်ဘယ်ကိုသွားလို့ဥဆောင်လဲဆိုရင်နှုတ်ကပတ်တော်ဥဆောင်ဒါကြောင့်နှုတ်ကပတ်တော်ဒီလိုရှိခြင်းပါတကယ်ဖြစ်တော့ကြောင့်ကျွန်တော်လည်းလည်းရက်မှာပေါ့နော်ငါမျိုးလေးလေကျွန်တော်ရဲ့တူမလေးစီတော့ရောက်သွားတာတော့ကျွန်တော်ရဲ့တူလေးစီသွားတာပါသူကနက်ဖာအမေရိကပြန်မယ်ဆိုတော့တူလေးတော့တွေ့ဘူးဒါပေမဲ့တူလေးကိုမတွေ့ရဘူးဗျမတွေ့တာဘူးနဲ့တော့တွေ့ရဆိုတော့တူမလေးနဲ့တော့တွေ့တူမလေးကတော့ဘာမှတူမလေးတဲ့တူမလေးပါဒါပေမဲ့သူကတစ်ချိန်တော့ဒီနို့ကင်ဆာနဲ့ပတ်သက်ပြီးတော့မှဆေးရုံမှာ operation လုပ်ရမယ်အချိန်မှာအမျိုးသမီးဖြစ်တော့ကျွန်တော်အမပြောတယ်မသွားနဲ့သူ့ပဲတောင်းပေးပါဆိုကျွန်တော်တောင်းနေ
တောင်းမတို့ကျွန်တော်မတွေ့ဘူးနော်အဲ့နေ့မှာကျွန်တော်တူလေးသွားပြီးတော့ရှာတဲ့အချိန်မှာမတွေ့တဲ့အခါမှာတူကလေးအိမ်ရောက်သွားတဲ့အချိန်မှာကျွန်တော်ဗာတက်ပြီးခံနေဆိုတော့ဦးလေးတဲ့ကျမတဲ့ဆေးရုံရောက်တဲ့အခါမှာနမသုံးဆင်းပါတော့တောက်တဲ့ဆေးကအင်တာမကျင်းနေဆေးကအင်တာကျင်းမခံနိုင်ဘူးတဲ့သူအသက်ငယ်ပဲရှိသေးတယ်အသက်30ပတ်ဝန်းကျင်လောက်ပဲရှိသေးတယ်ဘယ်ခင်ကျမကိုအတက်ငယ်လေးပြီးတော့ခေါ်တော့မလားပေါ့ဘုရားကအဖြေပေးတယ်ဒီနာကဘုန်းတော်ထင်ရှားတဲ့အနာဆိုဘုန်းတော်ထင်ရှားတဲ့အနာဆိုတော့ तू ကအယောင်ဝမ်းသာပြီးတော့မတရှင်တော့ဝင်နေတော့သူတည်းမှာအလုပ်လုပ်တဲ့ခါမှာ तू နှက်ကမှတော့တခါတည်းဖတ်ပြီးတဲ့ခါမှာ तू မှာတားလေးတယောက်ရှိအဲ့တားလေးကိုစူတောင်းတဲ့ခါမှာတားလေးရတယ်ဆယ်နာဒီတစ်ဖြေမှာပေါ့နော်ဖြေတဲ့ဘာသာရက်တဲ့မှာပေါ့နော်တရားရတယ်နောက်သူ့အမျိုးသားကလည်းအလုပ်တော့ခိုင်းဆိုရင်လက်တင်းလို့စူတောင်းသူလည်းဖျားနိုင်ပဲမွေးလို့ဖျားနိုင်ပဲပေါ့နော်အသက်ရှင်နေအဲ့ချိန်မှာသူ့ရဲ့ဘဝကိုသူ့ခံစားရတဲ့ဝိညာဉ်ကိုအခုလိုပေါ့နော်သူ့အိမ်မှာခေါ်ပြီးတော့ကျေးဇူးတော်ချီးမွမ်းပြီးတော့တတိခံနေကြတယ်မယုံကြည်တော့ယုံကြည်သူတွေရောဆွေမျိုးတွေအားလုံးလာတဲ့အချိန်မှာစက်သိန်းတွေထားကြတယ်တဲ့ဒီနေ့စက်သိန်းထားတယ်ဆိုတာကကျွန်တော်တို့ဝိညာဉ်သဘောအရဆိုဝိညာဉ်တော်ဆင်းလာစက်သိန်းထားတယ်။နာရှင်တော်ဝိညာဉ်တော်ဆင်းလာစက်သိန်းထားတယ်။မယုံကြည်ဘူးလေစက်သိန်းထားတော့ခွန်အားဖြစ်ဘာကြောင့်လဲသူဘုန်းတော်ထင်ရှားတဲ့အနာဖြစ်တယ်။ကျွန်တော်လည်းဝမ်းသာလို့သူမလေးမဆီတိကနေမိတော့အမေနဲ့သူနဲ့ကကျွန်တော်နေစိတ်လိုက်ပို့တယ်။ငွေနဲ့နှစ်30ကျော်ကျော်တော့အခုတော့မင်းကိုတွေ့အတွေ့တမှာဦးလေးကတော့ဝိညာဉ်ရညစ်သွားပြီ။ဦးလေးဝမ်းသာတယ်ဆိုတော့သူစီကခွန်အားကျွန်တော်ပြန်ရတယ်ဆိုတော့ဒါကြောင့်နေ့2019ခုနှစ်မှာဘုရားဘုန်းတော်ထင်ရှားတဲ့နှစ်ပြတော့ကျွန်တော်တို့တွေကခုနအချက်ကြီး3ချက်ပေါ့နော်စူတောင်းတဲ့အခါမှာတစ်ခါလေးအဖြေများတဲ့အခါမှာအစာရှောင်စူတောင်းခက်တော်ဆိုရက်40တောင်းတယ်မောစီဆိုရက်40ချင်းမချင်းကိုညချင်းမမှာခုနပြည်စံမရှိလောက်ဘူးကဝတ်ကြည့်တဲ့အခါကျွန်တော်လာတဲ့အခါမှာဘာတရားဟောမှကျွန်တော်မကြည့်ဒါပေမဲ့ချင်းမနာကိုကြားပြီးတော့မှအဲ့ဒီအကြီးဝိညာဉ်တော်ဖော်ပြတဲ့အချက်ကိုခွန်အားရတယ်ဒီနေ့အပူတွေနဲ့ကျွန်တော်ခံစားနေရတာအပူတွေငြင်းလို့ကဒီနေ့အသက်ဆန်းရည်ပြီးတဲ့ခွတ်တော်ဗျာငင်းတဲ့ချင်းပြီးလို့ဒီလားဒါကြောင့်ကျွန်တော်အသက်တာချင်းမချင်းရတယ်အဖြေရတာကျွန်တော်ခွန်အားရတာဒီနေရာမှာဘုရားခင်ပါလေဝိညာဉ်ရှိတယ်ကျွန်တော်တို့နဲ့အတူဥက္ကဋ္ဌပြုတဲ့ဘုရားရှင်ဖြစ်တယ်ပြင်ဆင်ပါဒီကရေကြီးကြွလာတာအောင်မြင်နဲ့ကြွလာဘုန်းတော်နဲ့ကြွလာကျွန်တော်ပြင်ဆင်ရမယ်ယေရှုလည်းပြင်ဆင်ရတယ်သူဖန်ဆင်းတဲ့ဘုရားခင်ဖန်ဆင်းတဲ့ဒီကဘာကြီးမှာအာရံကိုသူဖန်ဆင်းတယ်ဧဝကိုဖန်ဆင်းတယ်အပြည့်လို့တဲ့အခါမှာဆုံးယုံသွားတယ်မနက်ကဘုရားဘုံကိုလွတ်သွားတယ်ဘုံကိုလွတ်သွားတဲ့အချိန်မှာဒီဘုံကိုပြန်လည်ရောက်ဖို့အတွက်ကအချိန်ယူပြီးတော့အဖို့ကပေးရတယ်ဓမ္မဟောမှာဆိုရင်သာရဘုရားဒါရိုက်အုပ်ချုပ်တယ်ဓမ္မတိတ်ကာလမှာခရစ်တော်ဒီကမ္ဘာလောကကိုဆင်းလာပြီးတော့မှအပြစ်သားကိုကယ်ဖို့အတွက်အဖို့ကလာပြီးတယ်အဖို့ကမပြီးနေမရဘူးအဖို့ကဆိုတာပြီးရတယ်စတော်ကြီးကိုကျွန်တော်လည်းငယ်လေးချက်ကကျွန်တော်ကိုင်းတဲ့ဖုန်းအပြာကြီးဆိုလို့ရှိရင်လုံးဝဖွင့်လို့မရဘူး။ဘာကြောင့်လဲကျွန်တော်ကမဖွင့်မနဲ့ကြောင်ထိုးရတဲ့အခါကျွန်တော်ကဖွင့်လို့မရတဲ့အခါမှာအကြာကြီးနှိမ့်နေမှခလုတ်လေးနဲ့ပြလာပြီးမှဘက်ထရီအားသွင်းတဲ့အချိန်ကမှအားပြန်ပြေးလာတယ်ဒီဖုန်းကအလုံးပြန်လုပ်တယ်ဆိုတော့ကျွန်တော်တို့ကဖယားနဲ့အဆက်တွေပြတ်လို့မရဘူး။ဒါကြောင့်ဆရာမပြောတယ်ဆရာဖုန်းနံပါတ်ပေးထားပါပထမအပတ်ကကျွန်တော်လာဖို့ပဲကျွန်တော်မလာနိုင်ဘူးကျွန်တော်ပြင်ဆင်ထားတာပဲမထင်မှတ်တော့ချိန်မှာကျွန်တော်မိတ်ဆွေကကျွန်တော်ဆွဲခေါ်သွားတာတားရည်ကြီးတဲ့အခက်အခဲပြန်တော့ဖြေရှင်းဖို့ကျွန်တော်သွားတဲ့အခါမှာကျ
ကျွန်တော်မလာနေတဲ့ခါမှာနေကြရဆရာတော့ကျွန်တော်မှားလိုက်ပြီနဲ့ကျွန်တော်ပြက်ွက်တာကျွန်တော်ကြည့်နေတယ်ဒါပေမဲ့ကျွန်တော်ရှိတယ်နေကျွန်တော်ဆုတောင်းပေးနေတယ်ဘာကြောင့်လဲအခါလေးကျွန်တော်တို့ပြင်ဆင်ကြုံမလာနိုင်တဲ့အချိန်မှာဆရာကသူ့လုပ်သွားတယ်ကျွန်တော်မလုပ်ရင်လည်းရပါတယ်ဆရာကသူ့အလုပ်သူလုပ်သွားတယ်ဒီနေ့ဆရာရဲ့လုပ်ငန်းမှာကျွန်တော်ပါဝင်နေဆိုကျွန်တော်ကောင်းခံစားတယ်ဒါကြောင့်ဒီနေ့ဆရာဆိုကျွန်တော်ဝင်နေတွေ့တဲ့အခါမှာကျွန်တော်အရင်ခေါ်ရရတယ်သူတို့ဇနီးမောင်နှံကဘာနဲ့တူလဲဆိုလို့ရှိရင်နှစ်တကောင်မှာအတောင်တစ်ဖက်နဲ့ပြန်ဆရာကတော့ဆိုရင်အင်တာမှာဖျောင်းချစ်တယ်အင်တာနူးညံ့တယ်အင်တာတင်နေတယ်ကျွန်တော်ပြောစင်းမောင်နှံကဟာမောင်ပြောရင်ဆရာမလို့နဲ့ဆရာကဟိုအတင်းတော်မှာပါဝင်နေတတိခန့်နေတရားကြီးနာအားပြီးတယ်ရုပ်တရက်ဘုရားရှင်ခေါ်ရတဲ့အခါမှာခုနတချင်းလေးခဏတင်းညာခဏလေးပါယေရှုတဲ့ဒါလေးရှင်ဆရာတုံးရမျိုးလို့ရှင်များထားပြောတယ်တကူအဲ့တကူကြီးကကျွန်တော်တို့နေခရတော်အားဖြင့်ယုံကြည်ကြုံတည်လို့တော့လည်းရှင်လိမ့်မယ်ဒီနေ့အသက်ရှင်ဒါကြောင့်ဆရာကိုတွေ့တဲ့အခါမှာကျွန်တော်ယူရတာကိုမတတိရတယ်ယူရတာလည်းပထမဇနီးနဲ့သူရတဲ့အခါမှာခလေးတယောက်ရတယ်အိမ်မှာတော့ထမင်းကြီးပါပြီးတော့ပတ်တောင်းတာထမင်းတော့တောင်းလို့အမှန်ခက်တဲ့အချိန်အခုကပြရတယ်နော်အမေရိကန်နိုင်ငံနေပြီးတော့တာလာလာပြီးယူရတာအဖိုးကပြရတဲ့အခါမှာဇနီးတွေကခလေးရတဲ့အခါနောက်ဆုံးမှဖြစ်တယ်ဆုံးမလာတဲ့အချိန်ဆရာကြီးကစိတ်ကမကြောက်သူပမာပြီးလာတဲ့ရည်ရွယ်ချက်ကဖခင်ကသူ့ယူပိုင်ဝင်ပေးထားတယ်။ဗျာဒိတော့တန်ပြီးထားတယ်။ဗျာဒိဆိုတာအထက်ကလာတဲ့ဗျာဒိဖြစ်ရမယ်။ဆရာကြီးကဆက်လက်ပြီးတော့တူတာ။မလျှော့တော့ဆိုရင်လည်းတူ။အဲ့တော့ယူရတာဆောက်ကျွန်တော်ဖတ်လိုက်ချိန်မှာကောင်းလုံးကျွန်တော်သွားတွေ့တယ်။ကောင်းလုံးတော့မှဘာလို့လဲဆိုတကယ်ရင်တော့ဆူတောင်းနေတာ။ဆူတောင်းတဲ့နေရာအခုကြောက်တိုင်းလောက်ပြီးတော့အဲ့မှာတော်တယ်မောင်တစ်ပင်ကြီးရတယ်မှာကြောက်တယ်လို့ကျွန်တော်သိရတယ်။အချင်းကလည်းကျွန်တော်တက်ချွေးရုံမှာတော့ချင်းဆရာပြောင်းနေကျွန်တော်တို့ကောက်ခင်းဆိုတာဘာမှမရှိဘူးအဲ့ချင်း။ချင်းဆရာနဲ့ကျွန်တော်ဆူတောင်းတဲ့နေရာလေးကနောက်ဒီမောင်တော့ကျွန်တော်ကြာလို့ရောက်သွားတဲ့အခါမှာဟိုတယ်အကြီးကြီးဖြစ်သွားတယ်။ဒီနေရာတော့ဆူတောင်းတဲ့နေရာဟုတ်တယ်ဒီနေရာကြီးကဟိုတယ်အကြီးကြီးဖြစ်ပြီးတော့မှအခါဟိုတယ်ဖြစ်နေတယ်။အဲ့ဟိုတယ်မှာလည်းကျွန်တော်ရောက်တိုင်းတတိခနဲ့မရောက်လေဒီနေရာကျွန်တော်ဆူတောင်းတဲ့နေရာလေပရိယချင်းချင်းဆိုဒီနေရာနေရာကဟိုတယ်ဖြစ်တယ်လူလူကတက်ခိုးတဲ့နေရာဖြစ်တယ်အဲ့ဒီမှာယေရှုကြောင့်တတိခနဲ့ဆရာကြီးကတော့လေအဲ့ဒီကော်ရုပ်ပုံလေးမှာသူဆူတောင်းခြင်းအပြင်ပေါ့နော်ဒီနေ့ဗမာပြည်ကြီးရတာလေမျိုးစိတခြားတဲ့မျိုးစိတွေကဒီနေ့ဘုံလုံးကြီးမှာကြားလာတော့အပင်ပေါ့ဘုံလုံးထိရှာဒါကြောင့်ဒီနေ့ဘုရားရဲ့ကျေးဇူးတော်ကြောင့်ပါနော်ဒီနှစ်တည်းမှာကျွန်တော်တို့ဘုရားဘုံတော်ထင်ရှားဖို့အတွက်ကျွန်တော်ရဲ့အသက်တာမချမ်းမလားကျွန်တော်တို့စွတော်ရမယ်ချီးမွမ်းရမယ်ပြင်ဆင်ရမယ်တခါလေအဖို့နဲ့ကျွန်တော်တို့အတူဝတ်ပြည့်လို့ရှိလို့တခါလေတယောက်တည်းဘုရားနဲ့အချိန်ပြီးတော့ meditation လုပ်ရမယ်အချိန်ရှိဒါကြောင့်ကျွန်တော်ခေါ်ကြံလာလို့ရှိရင်အမြဲတမ်းစိုက်ဖို့တခုကျွန်တော်တွေ့တယ်အဲ့လမ်းထိပ်မှာ preaching teaching and healing and meditation တရားဟောပါတဲ့ကျမ်းစာသင်ပေးပါတဲ့အနာရောဂါငြိမ်းစေပါတဲ့ပြီးရင် meditate လုပ်ရမယ်စတော်နေကုန်တော့တခင်ယေရှုဟာမုံငါတို့နဲ့ငါတို့ကလူ9000ကိုကြီးပြီးတဲ့အခါဒီပြည်ကိုမြောက်ပြီးဆိုရင်ခွတ်တော့ကြောက်သွားတယ်သူ meditation လုပ်ပြီးတော့ဒီဘုရားနဲ့ဆက်တယ်ရှိတယ်ဒါကြောင့်ဒီနေ့ကျွန်တော်လည်းအသက်တာမှာကျင့်စဉ်မှာကျွန်တော်လည်းကိုရောကျွန်တော်ပထမလာမှာတတိယပတ်ဆိုကျွန်တော်လာနေကြမလာနိုင်တော့ကြောင့်ဒုတိယပတ်ကျတော့လာနိုင်ဖို့အတွက်ကျွန်တော်ဆုတောင်းတယ်ဆုတောင်းမှာနှုတ်ကပတ်တော်တွေဖတ်တော့အယံခုံရရတယ်တကယ်တော့တရားဟောမဲ့အချိန်မှာဘာလို့ကောင်းမှကျွန်တော်တွေ့တော့မနေ့တော့ကိုရောပဲလုပ်ပါဆိုတော့အဲ့တော့လည်းဘုရားကကျွန်တော်ကိုမနေ့ကပဲကျွန်တော်ဘာဟောပြလဲဆိုမောရှိအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုသူဖော်ပြပါတယ်ခဏဆုတောင်းရအောင်တ
但是你要说的那么多，阿不然一直拉可能古早来讲的不就行，怕的是咯呀。人家的信仰他们的那个不能停下你，人家把别的去接着叫，是当分啦，一路里有要拿来看。一年啊，当你都是有那个咯，难为人家都上来过过来了嘛。他们说到了当新的为了都嘛是别的现在叫哪里？我说是。讲英明了呢，不知道嘛？大家都有理的，我说现在不得的，我现在不得的，叫我好多给现在看嘛。我说好多这个那个吧，说就是，你上次啊，就是，网络天下不就是吧？那些这里面旁边问题重要的有信仰嘛，就想矛盾。前三年俺那说了，领头那票各国样的问题了，讲啥子？这边人来讲的啊，各种什么的事。那叫我发现，但那讲的那个，本身嘛，那龙那里嘛，个好容易嘛，标容易。第三是啊，就是话你讲，啊，但是能够别那个路边，现那个路线也都很明确的。那跟也是看到拍一南方来，就是说青嘛，是当世界在那看法的发现啊。阿弥，看哪里呢？这种，我现在不得了，这种特地标布，这种一天嘛，खू多有。就不要紧嘛，那些。这玩意没水啊，一水那个要多来看嘛。你交通里头我注意了，注意的。啊，你交通啊，济南到位。交通是了，白交通嘞，突，你交通嘛，这边，看你呢，多的是。啊，那你交通都要拿来看嘛，正好在那上北京呢，我这眼睛我在上北京呢，为啥呢？或者我也要就留了，正好拿回来，这边，这看里面，啊那哈，正好我要到嘞。要的话就等个这哈，济南到对，交通没有，正好就上。哎，交通没有，正好啥地方嘛，这那就能见到。今天什么系列人就个，这地图个，正好标点去的，正好这看地方呢，没交通没突，这看方呢，你得注意，对呀。那小朋友也就是说，你看，出家的。说今天就能把讲多钱的收入去，我现在不得讲多钱。说我现在这样不得了嘛，就那种特别要讲看你懂，就记得看嘛。特别要讲看你懂。那个拍的呢，这个你啥时候拍的？我觉得明明要看嘛，没得那就不要黑，就是要一多少年我听行，当然别就上花园好了，阿米许多培养的经验，道路要多要低，通过培养的经验，讲明什么？你从那个出到米年来，挺下雨。毛些的记录卡，米老爷出门装买十几多年嘞，啊，别讲出门装买十多年，一直在那有吧哟，俺多爷继续迷糊，所以毛些多爷继续叫我掏那片，米老么的毛些，从那个考到木一，毛些个嘞真的是吧伊，不晓得，毛些个嘞没钱呢。别的人家来没钱的，等钱年我出了，等年咯哎呀噶，但是咯你这以后为了高，我的等下怕一赔啊，阿不然一赔啊，一再一赔啊，牙膏一赔啊，这以后没有你毛些的赔啊的人我没见过呗，明明那个碰见你，可能嘛。
ထောင်တော့ဖျားကလည်းအကုတုပင်နဲ့ရှိတော့ငါ့လူကိုခံရတော့ပြင်းနေခြင်းကိုငါစိတ်မြင်ခဲ့ပြီသူတို့ကိုစိတ်ခိုင်းတော့တခင်တို့ကြောင့်သူတို့မိတန်းတော့အတန်တို့ဒီငါကြားခဲ့ပြီသူတို့နာကြည့်ခြင်းဝင်နာကိုငါသိသူတို့ကိုအကုတုပင်အကုတုလူတို့လက်မှကဲနှုတ်၍ခန္ဓာနိဟိတိလူအမောရိလူဖိရစီလူရှိဝီလူယေပုရိလူတို့နေရာနို့နေပြားရရှိတတ်သောပြည်တို့ပို့ဆောင်ခြင်းကငါဆင်းလာပြီယခုတွင်လည်းဣတိလအမျိုးသားတို့ငိုထွေးသောအတန်ဒီငါထံသို့ရောက်၍သူတို့ကိုအကုတုလူတို့ဒီညှင်းစေခြင်းအမှုကိုလည်းငါမြင်ရပြီထို့ကြောင့်ယခုတော်တော်တင်ဒီငါဤလူဣတိလအမျိုးသားတို့ကိုအကုတုပြည်မှနှုတ်ဆောင်ပြီးအကြောင်းတင့်ကိုဖာရောပင်ထံသို့ငါစီလက်มือဟုမိန့်တော်မူဒီကျမ်းစာကိုကျွန်တော်ဖတ်တဲ့အခါမှာမောရှေရဲ့အကြောင်းပြန်ကြည့်တဲ့အခါမှာလေဝိကနေပြီးတော့မှဒီနေ့မှလာမရောက်ကနေပြီးတော့တာဒီမွေးလာတဲ့အချိန်တုန်းကတာဦးကြီးဆိုလို့ရှိရင်မလွယ်ဘူးလိုက်တက်တဲ့အချိန်မောရှေကြီးကအင်တန်လှပပါတယ်ကလေးလေးဖြစ်တော့ကြောင့်မိခင်ကဒီသားလေးကိုဖောင်လေးလို့ပြောမျိုးပြီးတော့ဖာရောဘင်ရဲ့နန်းတော်တိုင်းမှာတမီးတော်ကမွေးစားပြီးတော့နှစ်40ဒီနန်းတော်မှာနေတယ်နှစ်40ရာဒီတော်တော့မှသူ့ကျောင်းတော့နောက်နှစ်40ရာဖျားတခင်ရဲ့ဒီမျိုးကိုပြည့်ထူးရတယ်ဆိုတော့40တော့120ဆိုမောရှေအသက်တော်ကိုပြန်ကြည့်တဲ့အခါမှာဖျားတခင်မောရှေအားဖြင့်ဣတိလလူမျိုးကိုကယ်နှုတ်ဖို့အတွက်မောရှေကသူ့လူမျိုးအင်တန်ချစ်တယ်။ဘုရားသခင်ရဲ့သူ့ကိုပဲယူရင်သူ့ရဲ့ဒီတောင်ထိပ်ပေါ်မှာတိနာတောင်ဆိုတာဒီနေ့အစ္စရေးရဲ့လူတွေကလေအဲ့ဒီတောင်ကိုတက်တဲ့အခါမှာမနဲ့ညနေပိုင်းတဲ့ပြောမှာမနဲ့အစောကြီးဆိုအဲ့တိနာတောင်ကနေနေအောင်ကြည့်ပြီးမှစူတောင်းပြီးမှတို့တွေကအဲ့တောင်တက်ရတယ်ဒီတိနာတောင်ဆိုတာဘုရားသခင်ကမောရှေနဲ့စကားပြောတယ်ပြောပြီးတော့မောရှေကဘာဖြစ်လဲတိနာတောင်ပေါ်မှာဘုရားကတိညာတော်နဲ့ပတ်တယ်ပြီးတော့တောက်ပြားပေါ်မှာသူပြင်ဆင်ပြီးသူ့လူမျိုးတွေကိုလူနဲ့ပတ်တဲ့အကြောင်းဘုရားနဲ့ပတ်တဲ့အကြောင်းပြီးတယ်ဒီတိညာတော်တွေကိုပြီးတဲ့အခါမှာလူနဲ့ဆိုင်တဲ့အပိုင်းဘုရားနဲ့ဆိုင်တဲ့အပိုင်းတွေကိုဘုရားခွဲထားတယ်ဒီနေ့ဒီတိညာတော်ဆိုတာခါရဘုရားအုပ်ချုပ်တဲ့အချိန်ပေါ့ဒါနဲ့ဘုရားခင်အထက်ကနေပြီးတော့ဒီရဲ့ပြင်ဆင်တဲ့အကြံစီဖြစ်တယ်။ဒါကြောင့်အာရန်အင်နာလာရဲ့ဥယျာဉ်ထဲမှာခံခြင်းတဲ့အချိန်တော့သူ့ဘုံကိုမတူဘူးသွားတယ်။ကောင်းရကြတဲ့ကောင်းရင်တော့လူစီဝါနေပြီးတော့မှကြာလာပြီးတော့စာရန်ဖြစ်သွားတဲ့အချိန်မိဖို့နဲ့ဒီကိုဖန်နေတဲ့လူကိုလုံးဝကြည့်လို့မရဘူး။ဒါကြောင့်သူ့ရဲ့ဘုံကိုလူဖို့အတွက်ဝေအားဖြင့်ဒီနေ့ဤဝါကိုလက်ပြားပြီးတော့လူဟာအပြစ်ကြောင့်ဘုရားနဲ့ကိုယ်ကွာသွားတယ်အပြစ်ကြောင့်တည်ခြင်းတရားကိုပြင်ဆင်လာတယ်ဒါတွေကိုရောက်ဖို့တဲ့ပြည့်ညတ်တော်ပြီးတော့လည်းပြည့်ညတ်တော်မလိုက်ရှောင်းတယ်မလိုက်ရှောင်းတဲ့နောက်တော့ခွတ်တော်ကြွလာခြင်းဖြစ်တယ်ဒါကြောင့်ဓမ္မဟောင်းတော့ဆိုလို့ရှိရင်ရစ်ပူစွာရတယ်ရစ်ပူစွာတဲ့အချိန်မှာကလနာတဲ့ကိုရစ်ပြောဟဲ့ဒါလည်းဝင်လို့ရတာတစ်နေ့မှတစ်ခါပဲဝင်တဲ့ခါမှာလည်းခေါင်းလုံးလေးနဲ့ဆွဲပြီးတော့မတန့်ရှင်းလည်းရစ်ပြောလဲတည်တာဒါကြောင့်ဘုရားရဲ့တန့်ရှင်းအခါကိုဝင်ဖို့အတွက်ဒီနေ့ရစ်ပြောဟဲ့တပါအပြစ်ဖြေဖို့ဒီတန့်ရှင်းရထာနာholy ဆိုတဲ့ place အခန်းထဲကိုဝင်ရတယ်ဆိုတာတောင်းတရတယ်တကယ်ယေရှုဒီကျွန်တော်နေတဲ့ကမ္ဘာလောကကိုလွန်ခဲ့တဲ့နှစ်တောင်ကသူကြွလာတဲ့ယေရှုဟာကားနဲ့ဝင်လာတယ်ပြီးစေရတယ်မပြီးစေရတယ်ပြင်ဆင်ပြီးတော့မှအသက်ပြီးစေရတယ်အပြည့်တော်လုံးနဲ့ချင်းအပြည့်ဖြစ်လို့ခြင်းမရှိသူရဲ့တန်ရှင်းတဲ့အသွေးနဲ့သူပါပဲလေပြီးစေရတယ်သူ့ကိုလည်းရစ်ကောင်အနေနဲ့ဒီနေ့ပြီးစေလိုက်ပြီးတော့မှ၃ရက်မြောက်သောနေ့နဲ့ပြည်ချင်းကိုအောင်ပြီးတော့မှရှင်ပြန်ထမြောက်တဲ့တဘိုးကမျိုးတော်ရဲ့လက်အပေါ်မှာဒီဘုံဟာအင်္ဂါကြီးမတဲ့ဘုံဖြစ်တယ်။ဒါကြောင့်ခွတ်တော်
ဒီကားထဲမှာသူပိတ်ဆက်တဲ့အချိန်မှာကလပ်ကထက်ကအောက်ကွဲသွားတယ်ဆိုတော့ကျွန်တော်ဒီနေ့ဓမ္မဟောင်းပြည့်ညတ်တော့ပြည့်စုံလို့ခရစ်တော်ဒီပဋိညာဉ်တစ်ကိုသူပြီးတယ်ဒီနေ့ခရစ်တော်ဘုရားခင်ဒီနေ့တမျိုးရဲ့နေရာလို့ကျွန်တော်တို့ဆုတောင်းပြီးတယ်မျိုးဆိုသူမျိုးအာနာတကုံဘုံကြီးတွေအားလုံးကသူ့စီမှာရှိတယ်မျိုးဆိုနေလို့ဒီနေ့ကျရင်တခင်လို့ကိုတော့ဒီတိုင်းသူ့ထောက်ရမယ်တခင်ယေရှုဒီအောင်မြင်ခြင်းကအောင်မြင်ခြင်းနဲ့ဒီကကြွလာမယ်အောင်မြင်ခြင်းကိုဒီနေ့ကျွန်တော်တို့ကပြင်ဆင်ပြီးတော့စောင့်နေဖို့အချိန်ယခုချိန်ကကျေးဇူးတော်ကာလတမီးတော်ရဲ့အရှင်တော်ဝိညာဉ်တော်ကလွတ်လပ်စွာလှုပ်ရှားတယ်ဒီဝိညာဉ်တော်ရောက်လာတဲ့အခါမှာဒီတကုံးကိုလွန်လုံပြီးတယ်ဆိုတော့ကျွန်တော်တွေ့တယ်ဝိညာဉ်တော်မီးကိုကျွန်တော်တွေ့ရတယ်တမန်တော်ရဲ့အထက်ကမှဆုတောင်းနေတယ်လို့ဒီနေ့မောရှိကချုံမောမှာတက်ပြန်မီးလာဘူးဒါပေမဲ့မီးကိုတော့တွေ့ရတယ်ဘာပုံဆောင်လဲဒီနေ့အတင်းတော်ကိုပုံဆောင်တယ်လူတွေဒီနေ့ကောက်ရောက်နေတာအတင်းတော်ကနေအင်္ဂလိပ်ကြီးလောက်ရမှာလူတွေနှုတ်များစွာအဲ့ဒီတော့လူမျိုးတွေလည်းတစ်ခါတည်းငုံကျွေးနေတယ်အော်ဟစ်နေတယ်ငါ့ကိုဘယ်သူကဲမလဲကတင်ရှင်လိုက်ရှာနေတာကတင်ရှင်ဆိုတာယေရှုဖြစ်တယ်ဆိုတာရဲရဲရင်းရင်ဟောပြောမဲ့လူကအင်တန်ရှားတယ်ချစ်တော်ကြီးကောင်မတော်တို့တာသနာယူရတာတဲလာပြီးတော့နှစ်ပေါင်း200ကျော်ပြီတကယ်လို့ဆိုရင်ပြောင်းလဲချိန်တန်ပါပြီဒီနေ့အချိန်ကြာလာတဲ့အခါဘုရားဒီတစ်ခါကိုဖွင့်တာပြတန်ရှင်တော်ဝိညာဉ်တော်မြည်ဆိုတာကဒီမြည်တော့လို့လူတွေဘာကြောင့်လဲတန်ရှင်တော်ဝိညာဉ်တော်မြည်ကြလာတဲ့အခါမှာဒီတော့ကိုတကိုးကိုရယူတော့မှဂျလုဆလမ်မှာဆိုတာယူဒပြည်ရှမာရိပြည်ဒီကြီးဆိုတာငါ့တက်တယ်ဖြစ်ဖို့အတွက်ဒီနေ့ဘုရားရဲ့တာနာတကဘာလုံးကိုပြတ်လို့လို့ဒီတခင်ယေရှုခရစ်တော်ဘုရားတခရစ်ဆိုတာနှစ်တရားဖြစ်တယ်ဒါကြောင့်ဣသရေလလူမျိုးဒီတွေ့နိုင်ငံကို1948ခုနှစ်မှာရတယ်ကြောင့်နှစ်90ရှိနေပြီနှစ်တရားဆိုရင်ပါလေတခရစ်ပြီးသူပြန်လာတယ်ဆိုတော့အချိန်လိုက်အန်နီးတဲ့အချိန်မှာကျွန်တော်ပြင်ဆင်ဘာကိုပြင်ဆင်ရမလဲဘုရားရဲ့မိန့်မှန်ထားတဲ့မိန့်မှန်ချက်တွေကိုဒီနေ့ကျွန်တော်တို့လှုပ်ဆောင်မှုအချိန်ပါယခုအချိန်ဖြစ်တယ်။ဘာကြောင့်လဲအချိန်ဆိုတာပါလေအင်းကအဖို့တန်နေအချိန်ဆိုတော့တစ်ခါပြန်မရတော့ဘူးအချိန်ရောက်မှလည်းတူဆိုတာစိတ်နဲ့တူဒိုင်းဝန်းနဲ့တူဒိုင်းဝန်းမှာယုံကြည်ရရှိတယ်ဒါကြောင့်အချိန်ရှိတော့မလုပ်ရမလဲရှိတယ်ဖြစ်စေမရှိဘူးဟောပါဒါကြောင့်ဆရာကိုကြည့်တဲ့အခါမှာမနာမနေနော်ဟောပြောတယ်အခုလေနော်ဒီမှာလာတဲ့ဆရာတွေလည်းဟာတို့ဘယ်နေရာလဲရောက်ပေါ့နော်ရောက်နေတယ်ဘုရားပြည့်တဲ့တောင်းကိုအခြေခံတာထောက်ဆောင်တယ်နေဘုရားခင်စုကြည်စုကိုပြီးထားတာတယောက်နဲ့တယောက်တူတယ်ဒီနေ့ရှင်းလာထိုင်တဲ့ညီငယ်ဆိုလို့ရှိရင်သူ့မှာဘုရားပြည့်တဲ့အနှုတ်ပညာ music အားဖြင့်သူအစိတ်ကနဲ့ခံလို့အဲ့မှာတရားဟောချက်ကျွန်တော်တို့ကရရှိလာဒီမှာ organ တီးတဲ့လူကလည်း organ တီးတယ်ဂီတတီးရတယ်ဆုတောင်းပြီးတဲ့လူကဆုတောင်းဆိုအားလုံးကဘာလဲသူ့နေရာနဲ့သူဘုရားပတ်ချမှုမှာထားတယ်စီလုံးညီနေဖို့အချိန်တန်ပြီဒီနေ့ခရစ်တော်နဲ့ယူဒလူရှိဟေဒရာလူရှိအားလုံးကဘုရားသားသမီးတွေဒီနေ့ဘုရားရှိခိုးမှာကျွန်တော်တို့ကသားသမီးများဖြစ်တော့ကြဒီနေ့အတင်းတော်ဆိုတာအင်တာနက်တန်ရှင်းတယ်ဒါကြောင့်ဘုရားရှင်စီကိုလာတဲ့အခါမှာသူ့ရဲ့အတူရင်းနဲ့ကျွန်တော်အပြစ်ကိုစစ်ကြောတော့မိုးဝင်လို့ဖြစ်စီတော့ဒီနေ့ကကဲ့တင်ရလေးဒီနေ့ဘုံတော်ထင်ရှားတာလေဒါကြောင့်2019ခုနှစ်ကသူ့ရဲ့ဘုံတော်ထင်ရှားတဲ့နှစ်ဖြစ်တော့ကြောင့်မောရှေကိုကြည့်ခြင်းအပြင်မောရှေကဘယ်ရဲ့နန်းတော်မှာသူဝင်ရတယ်ဘယ်ရဲ့နမိတ်လက္ခဏာကိုမမြင်လို့ရှိရင်လည်းမရဘူးမြင်တော့လည်းနမိတ်လက္ခဏာဆင်ညွှန်းလို့ရတယ်ဘာကြောင့်လဲဣသရေလလူမျိုးတွေကသူတို့ကကြုံတဲ့အခါမှာသူတို့ရဲ့နိစ္စတဲ့အခါမှာသူတို့ရဲ့အမှုအကျင့်တွေသူတို့ရဲ့အကျင့်ကြံတွေဒီနေ့ဘုရားကပြန်လေပြီးတော့တန့်စင်းလို့ဘုံတော်ထင်ရှားဖို့နမိတ်လက္ခဏာဆက်ခုကိုဖြစ်နောက်ဆုံးမှာတာဝရီတေးတဲ့အခါမှာဖာရောဘုရင်လည်းဒီလည်းနတ်ဘုရားကိုကြွယ်တော်လေသူ့ဘုရားကိုတာဝရီသွားပြီးတော့မှသူ့သားပြေတဲ့အခါသွားပြီးတော့ကဲပါလို့သွားပြီးတော့ပြန်မရဘူးဘာကြောင့်လဲအသက်ပြီးပိုင်တာဘုရားခင်တပါးတဲ့ပြီးပိုင်တယ်ဒါကြောင့်ကျွန်တော်ဒုမရီကပြောတယ်ဘုရားခင်ကျွန်တော်ခေါ်တော့မလို့လား
이거를 나와면 좀 안 배우고 그냥 거둬야 돼. 미국 가보면 가 보고 등자래 안 나. 두 부인도 나를 내 가면 누가 봐도 봤어. 근데 대학에 또 왔고 알레니 레니도 보고 등자고. 이거 어떤 비로 이니 저노로 보래 대학에. 이게 보고 등자고. 그래서 그거가 이게 보고 등자래. 이게 필요하죠. 지도는 거 뭐는 저런 보고 니네 지금 보고. 뭐냐 저 저런 어머니야 생각하고 근데 이변을 한 저런 거 그걸 이거를 저래서야 어머니야 대칭아 아시 이거는 여호와 거여와비 여호와를 가봐오다는 비라 뭐냐 양말에 누구도ရောက်လာ러시아နိုင်ငံမှာတရားဟောတဲ့여호와 거야အများဖမ်းလာတယ်အသက်ခံရတယ်အဲ့တော့လေငါတို့တွေကအခုဆိုရင်ယောဟအဖတ်မရှိတဲ့လူတွေဒါမဲ့စင်းရတိချကောက်တော့ဒီချပြုစုတော့စီလုံးညီညွတ်မှုနေမယ်ဆိုတော့အဲ့ဒါပြောတဲ့ခါမှာယောဟဆိုတာကျမ်းစာထားရတယ်ဒီနေ့ဘုရားရဲ့ယန္တုကစာတန်တကယ်ယေရှုရဲ့ယန္တုကအန်တီခရစ်ဒါရှိလို့ဝိညာဉ်တော်ရဲ့ယံဘက်ကမိစ္ဆာပရောဖက်ဒီနေ့မမြင်တဲ့မောင်မိုက်တကုန်းနဲ့တိုက်တဲ့ခါမှာကျွန်တော်တို့အားနဲ့တိုက်လို့မရဘူးဒီနေ့အာဖရိကမှာနေတဲ့နတ်ကိုယ်ွယ်တဲ့လူတယောက်ရဲ့အထက်တောင်ပြန်ပြီးတော့ကျွန်တော်ကြည့်တဲ့အခါသူတို့ဟာဆိုလို့ရှိရင်ဆရာကိုယ်ွယ်တော့ဆိုရင်လက်ကိုပြလိုက်တဲ့အခါမှာအပြစ်တော်တွေတိုးသွားပြီးတော့မှဖျားပြတဲ့ကောင်းကြီးမင်းကသူကတိမ့်ပိုက်တာဆရာကဒါကြောင့်ဒီနေ့ဒီကောင်းကြီးမင်းကအပြစ်ခံစားဖို့2019ခုနှစ်မှာပြည်ပြည်ဆိုတဲ့ကောင်းကြီးမင်းကခွတ်တော်အပြစ်ခံစားဖို့ကဆရာကမလိဘူးသွားဖို့အတွက်ကျွန်တော်တို့ကတမန်တတိနဲ့ဒီနေ့ဆန္ဒ90တဲ့ချင်းချင်းနဲ့မွေးစိုးပေါ်မှာကျိုးတယ်ချင်းလေးကျိုးနဲ့ငါးကိုခြေပြင်းနေတူတင်ငါ့ကိုခြေတော့သူ့ကိုငါပြတယ်ဒီခေါ်တော့ငါထူးနေအမြင့်ဆုံးဘုရားကွဲကြရထားတဲ့နန်းနာတကူချင်းအကြီးကိုဒီနေ့ကွဲကြရမှမနေလို့မရဘူးဘုရားညာလည်းရောကွဲကြရမရဘူးဒါတော့ရဖက်ကပြောတယ်ကိုတော့ကျွန်တော်ကိုကျင်းနေနေရနေကျဲနေနေရပို့ဆောင်ကျဲနေနေရရောက်လာရင်ကောင်းကြီးမြန်ကျွန်တော်ခံစားရတဲ့အခါမှာစာနာကျွန်တော်ကိုချောင်းနေတဲ့လူကိုဆရာဆိုတာကောင်းကင်နိုင်ငံကငါဒီမှာမြားနေပြစ်တာဘောတွေပြုတ်ကြတာငွေကစားရင်မတွေ့ဘူးလားကိုထိပ်ရောက်ပါလိမ့်ကြမှာငွေရအမိပြန်ကြောင်ပြားပြီးတော့မှလေကားနဲ့ပြန်တက်ရတယ်နောက်ဆုံးမှပါဖြစ်လေဒီနေ့စာတန်ကအမြဲတမ်းချောင်းပြောနေတယ်မစိုးရင်လည်းခွတ်တော့ပြောတယ်ငါဒီလောကကိုအောင်ငါဒီကကဘာကုန်ကြီးတောင်တင်တော့ဒီကကဘာလောကမှာမင်းလည်းဘာမှလူတစ်ထောင်လေးရတော့မလူတစ်ထောင်လေးတော့ပြင့်ကိုမကြည့်မခိုင်းရဘူးတော့နေရနဲ့ထားတော့ပြောင်းနှမပြီးတဲ့လမ်းကိုပက်နေလို့ခရမ်းနဲ့အတူတွားလာတာမဲ့ဒီအဖက်ကအတူတွားတဲ့ခါမှာညာလက်ရောမကွဲကြရင်ကျွန်တော်မလုံခြုံဘူးနော်တောင်းတော့တက်တော့ကြောင့်တောင်းတော့စုဖခင်ကပေးတယ်ဒီနေ့တောင်းတဖို့လို့ချစ်တော်ညီကောင်မလို့ဒီနေ့အဲ့ဒီဆောင်းတဲ့တဲ့တယောက်ကသူပြောပြတာသူတခင်ယေရှုကိုယုံတဲ့အခါမှာသူဒါနေလို့မရတော့အားကြောင့်ဘုရားတွေသူ့ကိုလူတစ်ဖြစ်စေတယ်တရားဖြစ်စေတယ်။ဒါကြောင့်ဒီနေ့လူတစ်စိတ်တဲ့တရားတဲ့နဲ့စစ်တယ်မှာအတက်တော်အတက်တာနဲ့အတက်တော်ကြီးကိုခတ်တော်အပြင်လူတစ်ဖြစ်ပြီးတော့မှဒုတိယကြီးမွေးဖွားရင်ကောင်းနေတယ်လို့ပြောရအောင်။ဒုတိယကြီးမွေးဖွားတော့ဝိညာဉ်တော်နဲ့ပြေပါဖို့ဒီနေ့တမန်တော်ပေလို့ဆိုရင်တန်ရှင်တော်နဲ့ဝိညာဉ်တော်နဲ့ပြေသွားတယ်။မင်းတို့တဲ့ယေရှုကရှင်ပြန်ထမ်းရောက်တယ်။ဘုရားနိုင်ငံတော်နဲ့ဖြတ်မကြီးတရားကိုချေဦးစွာရှာ။နိုင်ငံတော်အကြောင်းကိုဟောတယ်။ကျန်တဲ့အရာပြီးနေဒါကြောင့်ဒီနေ့ယေရှုကိုကျွန်တော်အားကိုးပါတမန်တော်မှာဘုရားနောက်လိုက်နေတာတတိတော်တမန်တော်သူ့နောက်လိုက်တခါလေးလက်တော့ပတ်စံမရှိဘူးမတမစားတဲ့လူတွေ့တဲ့အခါမှာငါမင်းမပြေးစားငွေလက်ပြီးရွှေလက်ပြီးနာမတော်ယေရှုနာမတော်ထားတော့နောက်တော့အမိတ်ပေးတဲ့အခါမှာထလန်းသွားတယ်ဆိုတာတွေ့ရဒီတကူကိုပြီးထားတယ်ဒါကြောင့်ဒီနေ့ခရီးအားဖြင့်ပြီးတဲ့တကူဆိုတာဒီနေ့မောရှိကိုလည်းကျွန်တော်ဘာမှမတောက်ဘူးမပြောနဲ့ငါမျိုးခိုင်းတယ်သူ့အကိုအားလုံးပါပဲပြောခိုင်းနေတယ်ဆိုတော့မောရှိတော့မှရက်40ကြာနေပြီအာယုံကပါပဲလူအုပ်ကြီးကိုပါပဲတဲ့မျိုးထွက်လာတော့မင်းရွှေလေးပါလာတယ်မလားစုနှတောင်းရဲ့အကုန်ဖြုတ်နွားကြီးကိုလုပ်ပြီးတော့ရှ िख ိုးတယ်ချစ်တော်ကြီးကိုမမလို့ဘုရားတခင်ကမင်းလူကြီးအောက်မှာခောက်ပြန်နေပြီမောရှိပါပဲချစ်တော်ကြီးကိုမမလို့ဒီနေ့လေဝိဆိုတာပါမိုက်တာတူရာကုတ်ရတာတို့ဆိုဘုရားအတွက်မိုက်တော့ကြောင့်လေဝိတူလို့ဒီတရား
ဒီနေ့ဘုရားတဲ့တတ်ပြီးရှိရဘုရားတဲ့ဘာလို့လုံရဲကံရရှိရမယ်ဒါကြောင့်ဆရာကိုတွေ့တဲ့အခါမှာကျွန်တော်အားရတယ်ဘာလို့ရဲရဲတော့နဲ့ဝိညာဉ်တက်ွဲလေးဆိုတက်နော်ဒီနေ့ဆရာကတော့ဆိုရင်လည်းဖုတ်ကပြီးခဲ့ဒီနေ့ဒီမှာရှိတဲ့ယုံကြည်သူတွေနော် preaching teaching healing and meditation လုပ်တဲ့အခါမှာဝိညာဉ်ရတိုးတက်လာတဲ့အခါစိတ်ကျေးဇူးတွေရလာတဲ့အခါအားလုံးကခွတ်တော်နဲ့တလုံးတော်ရှိတဲ့အခါဒီအတင်းတော်ပါဘုလို့ထင်ရှားတယ်ဒါကြောင့်ဘုရားဘုလို့ထင်ရှားတဲ့အတင်းတော်ဆိုတာကဓာတိကျောင်းဖတ်တဲ့အခါမှာအတင်းတော်9ပါးရှိတယ်ဘုရားစိတ်တော်နဲ့တွေ့တဲ့အတင်းတော်ဖြစ်တဲ့ဒီဖြစ်အတင်းတော်ဆိုဘုရားစိတ်တော်နဲ့တွေ့တယ်အဲကြောင့်ကျွန်တော်တို့တွေကတက်တာလောနီမျိုးသားတဲ့ဗေဒီမျိုးသားတဲ့တန်းဆိုင်ကိုစိတ်ပြီးတော့ကျွန်တော်တာလို့နေဆိုတော့ကျွန်တော်တွေ့အဲကြောင့်တန်းဆိုင်ကိုစိတ်ဆက်တိကျလိလာပြီးတော့မှဘုရားရဲ့တကောတော်တွေကိုကျွန်တော်လိလာတဲ့အခါမှာစိတ်ဝင်ရောငါဘုရားရဲ့မျိုးဆက်ကိုလိုက်ပြီးတော့ဒီနေ့နှင်းသေးနေတာကျွန်တော်ပုံနေလို့မရဘူးဒါကြောင့်ယေရှုရတော့အင်္ဂလိပ်လာလောက်ပြီဆိုရင်စာရအမြဲတမ်းနှုတ်ဆက်တာပဲဥဒ္ဒါဤဆိုလင်းမြမြောက်အကောရင်ပြီးပဲအင်္ဂလိပ်လုပ်တဲ့အခါမှာပြန်လာတော့သူ့ရဲ့စိတ်တွေနွားတွေဒီကုန်ကျောင်းနေနေဆိုရင်မန္တလေးမှာကျန်းစာတင်နာလုပ်တဲ့အခါမှာသူ့ဝက်တွေဒီကုန်စံချိန်နေတယ်စာဘူးမှမလာမကြိတ်တော့ကျန်တဲ့စဘာလေးတွေကိုလဲပြီးမှကြိတ်ပြီးမှစားတယ်ဘွာရောဘာကြောင့်လဲစာနာပြောင်းလုပ်လိုက်တို့တော်လည်းပါဒီနေ့ပါပဲလေယေရှုနဲ့တည်ရောကြောင့်ဘုရားပြီးတဲ့ဘုံစည်းတွေဒီပြီးတဲ့ဘုံစည်းတွေမဟုတ်စာနာပြီးတဲ့ဘုံစည်းတွေဘုရားပြီးတဲ့ဆိုဒီနေ့ဝမ်းနေမှုနဲ့မကြောတော့ဒီနေ့ဆိုရင်ကျွန်တော်တကယ်ကြီးဟာဒီအခက်အခဲနဲ့တွေ့ရတဲ့အခါမောဟမဒီနေ့ကြားတဲ့ကောင်းကင်မင်္ဂလာအားလုံးဘုရားရဲ့အင်္ဂလိပ်အတွက်ဘုရားရဲ့အသင်းတော်နဲ့ငါပါဝင်နေဆိုတော့ကျွန်တော်ပြောတဲ့အခါမှာကျွန်တော်အရန်ပဲဒီဖီးတွေ9ရက်ပဲကြာတယ်ကိုရောသူချားတဲ့ကောင်းကင်မင်္ဂလာကိုရောတော့လုပ်မယ်ဆိုတော့ကျွန်တော်ဝမ်းသာတယ်ဒါကြောင့်ကျွန်တော်ကလည်းကိုရောတဲ့ပြီးရတဲ့တတိကိုရောအတွက်ပြီးရတဲ့တတိဆိုတာဒီနေ့တတိရှိရင်လည်းဘယ်လိုလိုက်လဲဒါကြောင့်နေ့ဒီမှာလာတဲ့အခါမှာကျွန်တော်တို့ပြီးတဲ့အခါရှာမရီယာတုံနေပြီးတယ်ရှာမလေးရီယာလည်းစက်ကတ်တယ်ဒီနေ့သူတို့အဝိညာဉ်ရအတန်ကကျင့်ကျက်တဲ့အခါကောင်းကင်ဓာတ်ကြီးလာတဲ့အတန်ကြီးကောင်းကင်ကလာတဲ့ယူပါယူကြီးဂျာပြီးပြီကျွန်တော်တို့အားပေးတဲ့အခါမှာဒီအတင်းတော်ပါတင်ဖို့အတင်းတော်မဟုတ်စာတန်လိပဲအတင်းတော်ပြန်နေပြီးတော့စာတန်ကခုနစပြန်တိမ့်ပိုက်တာရောချုံတဲ့ကာလက်ကသစ္စာရှိတော့ကြောင့်ဣတိတာလူမျိုးတွေအားလုံးကိုကဲလို့တာတော်ရမှာမနမကိုကြည့်တာလူကြီးတွေတင်ကုန်တာနောက်လူကြီးတက်တဲ့ရောချုံတဲ့ကာလက်ကဥဆောင်တော့တောင်းဆိုတာဆိုမောစီရဲ့ blessing ကိုဆက်ရပါလေရောချုကဆက်ရပါတယ်ဆိုတာတွေ့ရဒါကြောင့်ကျွန်တော်ဒီနေ့ဒီမှာရှိတဲ့ဒီကောင်မတွေကျွန်တော်အတင်းမှာဘုရားကိုအမွေဆက်ပေးမယ်လေကျွန်တော်တာသမီးတွေကျွန်တော်နေတွေမြင့်တွေကျွန်တော်အမွေဆက်ပေးရမယ်တက်ပင်ကိုတင်ရေလောင်းပါတဲ့တက်ပင်ငယ်ပြီးတော့ရေလောင်းတက်ပင်ကြီးလာတယ်ပါဗျာလေငှက်တရားအတင်းမှာလာပြီးတော့နားမှာကျွန်တော်ဒီကောင်မဒီနေ့ဝိညာဉ်အတီးတီးဖို့ရလို့တော့ရှိတယ် fruitful witness ကျွန်တော်ဒီကောင်မတော့ဒီနေ့ဆရာဒေးဗစ်ယုံမိုးလို့ဆိုလို့ရှိတယ်အရေးပေါ်ကနေပြီးတော့မှလူဝဲပေါ်နေပြီးတော့တောင်းရတဲ့ခါမှာဖျားတဲ့အပြက်အဖုတ်ကပြီးတဲ့ခါမှာဒီနေ့ပါပဲလေသူ့ရဲ့တာသမီတွေအားဖြင့်ဘုံကိုထင်ရှားတယ်တမီးဆိုအစ္စရေးနိုင်ငံပေါ်တဲ့ခါမှာအစ္စရေးမှာတွေ့တဲ့အတွေ့အကြုံမှာဖြစ်တယ်သူခွေးလေးတွေထုတ်လိုက်တာကျွန်တော်ကြည့်တဲ့ခါမှာကျွန်တော်အစ္စရေးရောက်တယ်လို့ခံစားရတယ်အစ္စရေးဆိုတာပဲလေ it's real တကယ်မှန်မယ်ဒီနေ့အစ္စရေးနိုင်ငံမှာရှိတဲ့ဂျေရုဆလင်မြို့ကိုခွတ်တော်တရားထင်တယ်ပြန်နေပြီးတော့မှသူစင်မလေးချင်းမှာဘယင်တကားဖြစ်နေသူဟာဘယ်မှာတော့ထိုင်ပြီးတော့ကဘာကြီးကိုမြစ်တော်အုပ်ဆုံးဒီနေ့ကဘာနေ့လဲတတမနေဥပုပ်နေဥပုပ်ကညို့ချမ်းသာတဲ့6ရက်ကြိုးစားလို့တတမနေနဲ့ညင်ဝတ်စွာနေပြီးတော့ဒီဘုံတော်ထင်ရှားတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီနေ့လာတဲ့ခါမှာခုနဆံမတက်တီခါမှာအပူကြီးတွေနှလုံးစိတ်ဝါအင်းငင်းကြပါစေစိတ်မှလည်းအင်းငင်းရခွတ်တော်စီလို့ရှိဒီနေ့ခွတ်တော်အသက်ရှင်နေကြတာဖြစ်တယ်ဒါကြောင့်ပထမတော့ကျွန်တော်ဆရာတို့နဲ့ဝတ်ပြုတယ်ဆရာမတယောက်ကလာပြီးတော့တင်တန်းပြီးတယ်နောက်ဆရာအိမ်မှာဝတ်ပြုတယ်အခုဒီနေရာရန်ရောက်လာတဲ့ခါမှာ
တာရွေးကြီးတဲ့နေရာနောက်တော့ပြေးဦးမှာဘုရားကဘုရားဆိုပြေးဖို့ပဲကြည့်နေတာဘုရားကောင်းကြီးမြင်လားကျွန်တော်တို့ရှင်လိုက်ကျွန်တော်ရှုံးနေတယ်ဘုရားကဘုရားကိုပြန်ပြေးတာဒီနေ့ပြေးရဖို့လို့ကျွန်တော်တကယ်ကြီးကပြေးရတယ်ကိုတော့ကျွန်တော်စီးပွားရှာရင်ပထမဆုံးရတဲ့ကောင်းကြီးမြင်တာကိုတော့အတွက်လူရမယ်ဆိုတော့တိုးတယ်မှာတက်တယ်ကိုသွားပြီးတော့ခုတ်တဲ့ချင်းကျွန်းတဲ့တန်တောင်းရတယ်ချင်းဘောရတက်တယ်ရလာတယ်ပထမဆုံးတည်ရဒီကတော့အကုန်လုံးမဲလို့ပြောတဲ့ခါပတ်စံတိတ်များတော့သူရဲ့မိမရဲ့အမေကပြောတယ်မင်းတို့ချမ်းသာတာမင်းစောက်တဲ့အိမ်တော်မင်းမဆောက်ဘူးမင်းတော့အားတယ်လို့မရှိဘူးဆိုတော့သူပြီးလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဒီဘုရားကျောင်းကြီးကဒီနေ့ဆိုလို့ရှိရင်အရှိပိုင်းရှမ်းပြည်ဒီဘုရားကျောင်းအဖြစ်တဆွေးမျိုးကတမိုးရှိတဲ့နယ်မြေဖြစ်သွားတယ်ဘုံတော်ထင်ရှားတဲ့နေရာဖြစ်သွားတယ်တောင်းတောင်းလေးဖြစ်လာတယ်ဒီနေ့လုံငန်းကြီးတစ်ခုပြီးတစ်ခုဘုရားကဗန်လုံငန်းကြီးပြီးတယ်လေလုံငန်းကြီးပြီးတယ်တတူလုံငန်းကြီးပြီးတယ်ရွှေလုံငန်းကြီးပြီးတယ်ပြီးတော့ညီကြီးတို့တိုင်အောင်ကဘာရဲ့လေးဘုံတကောင်အိမ်ပြီးခေါ်တယ်ကျွန်တော်ဒီမှာလည်းလုံငန်းကြီးတွေအသက်ကြီးရတယ်ပါပဲကျမ်းမှာဆိုချမ်းသာတာနဲ့ကျမ်းသာမှာနဲ့ဘုရားဘုရားမြတ်ကိုထမ်းဆောင်တာတွေ့လိုက်ခါမှာငါကျမ်းမာခြင်းနဲ့ချမ်းသာခြင်းကိုမတောင်းနဲ့ကိုလိုဟာဘုရားဖြစ်ကြောင်းကျွန်တော်တက်တည်ခံတယ်ဆိုတော့ကျွန်တော်ဝတ်တာလာမဲ့မြေလာမှာရှင်းမှန်တော့သင်္ကန်းလို့တော့ဥချမယ်ဆိုပြီးတော့3ရက်ပြင်ဆင်ထားတယ်ချစ်တော်ကြီးကောင်မှာနဲ့ဆိုင်နဲ့ဗန္နာတိုက်ဆိုတာလူတိုင်းမှာထုတ်ပေါ်နေမှာဘူးဘုရားကကောင်းကြီးဆိုတာအပြည့်အဝခံစားတဲ့လူကအင်းလားရှားပါတယ်ချစ်တော်ဒီနေ့ယောဒဆိုလို့ရှိရင်ယူပါမရတယ်ဒါတိကောင်းမြင်ရတယ်သူပြောတဲ့ယူပါယူပြောတဲ့အခါမှာသူ့ကိုညှင်းတယ်အဖေကချစ်တယ်အကောင်းဆုံးအိမ်ကိုဝတ်ပြီးတယ်ညီကိုရမနာလို့နောက်ဆုံးမှယောဒကလည်းဘုရားကမှတစ္ဆာရှိနောက်ဆုံးမှဖြစ်တယ်ဘယင်ကစားတော့ဘုရားတော်ပြီးမင်းရဲ့အုပ်ချုပ်တော့သူ့အိမ်ထဲကိုအနေထော်နိုင်တယ်နည်းနည်းတည်းပြည်တယ်ဒါကြောင့်ထာဝရဘုရားကိုကြောက်ရွံ့နေတဲ့ပညာကြီးအချုပ်ချဖြစ်တယ်တိကျွမ်းတဲ့ဉာဏ်ပညာဒီလိုရဖို့အတွက်ဒီနေ့တကယ်ဝိညာဉ်ရကျွန်တော်လက်နဲ့ဝိညာဉ်ဆရာမကောင်းရှိဖို့လိုပါတယ်ဒါကြောင့်ဒါဝိလက်ထက်မှာဆိုရင်ရှမီလာပရောဖက်ကြီးကငယ်လေးတွေကဘတ်ထဲမှာကိုယ်မှာတွေကဖျားတဲ့အမေရဆူတောင်းပြီးတော့ပြီးစစ်တဲ့ရှမလက်ထက်မှာတိုင်းပြည်ကအေးချမ်းတယ်ဆိုတာပြောတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဒီမမနိုင်ငံကြီးကပြည်တယ်လားညုံညာငိုးတို့လိုပဲအခုနေရာကကြားလိုက်ဝရဏီနဲ့ဝါနေတန်ဘာကြောင့်လဲအသက်ရှင်တဲ့ဘုရားကိုကိုယ်ရတယ်မကိုယ်ရအရန်ကိုရတယ်အသက်ရှင်တဲ့ဘုရားမှာအာမခံရရှိအသက်ရှင်တဲ့ဘုရားမှာနတ်ဆိုတာကဘာဖြစ်လဲလူမကျွေးလို့ပြေလို့မှတော့ကောင်းတယ်မကျွေးနိုင်ပြုတ်ဒုက္ခပြန်ပေးတာဒါကြောင့်လီစုလူမျိုးတွေကနတ်ဆောင်တော်နေယေရှုကိုရတဲ့ကမှာတရော်လုံးရတော့တဲ့ကမှာနတ်မနေစရာမရှိတော့ဘူးဒီနတ်ရဲ့နတ်စင်ပေါ်မှာကျန်းစာကိုတွားတယ်လိုက်နတ်ကပြောတယ်အဲ့ကျန်းစာကိုဖယ်ပါမဖယ်ဘူးအဲ့နတ်စင်ပေါ်နေလို့မရဒါကြောင့်ချစ်တော်ကိုမမလို့ဖခင်ဟာဒီနေ့ကျွန်တော်တို့ဒီဘုံတော်ထင်ရှားဖို့အတွက်အဲ့လိုရှိတယ်ဒါကြောင့်ကျွန်တော်တချလေးမသွားတာမှာပြီးတဲ့အခါမှာဒီလိုစိတ်ကောင်းဆောင်တယောက်ဆိုလို့ရှိကျွန်တော်မသိပါဘူးဒီလိုစိတ်မှတော့မသိကျွန်တော်အဲ့ဒီဟောနေနဲ့အဲ့ဒီလားကိုတောင်ကိုကျွန်တော်ရောက်သွားတဲ့အချိန်မှာအဲ့ဒီနေ့မှာအဲ့ဒီရွာမှာဒီလိုစိတ်ကောင်းဆောင်တယောက်ကဒီရွာမှာတော့ဝတ်တဲ့ကောင်ရအချိန်က45မိနစ်ကြာဟာကျွန်တော်တော်တဲ့နေမှာတော့ဝတ်ရတော့ကောင်းကောင်းကျွန်တော်ချစ်ကြွေးတော့ဘောနော်သူကတော့ခေါင်းစားနေပါခဲ့တယ်အာလာတိကြီးပေါ့လို့မျက်နှာကြီးဖောရောက်တဲ့အချိန်မှာကျွန်တော်ဆူတောင်းလို့တင်ပြတဲ့အချိန်မှာကျွန်တော်ကပြောတယ်ဘုရားတတ်နိုင်တယ်ယေရှုတတ်တယ်ယေရှုကိုယုံပါယေရှုတတ်တယ်အလုံးစုံတတ်တယ်အဲ့ဒါကျွန်တော်တို့ဆူတောင်းတဲ့အချိန်မှာသူခေါင်းကလက်တင်တဲ့အချိန်ကျွန်တော်လက်ကိုတန်လိုက်လို့ပဲနောက်ဆိုကန်လို့ပဲဆော့ဆိုကန်လို့ကျွန်တော်ကန်တယ်ဟာခါတိုင်းကလက်တင်လို့ရှိရင်ကန်တာမတွေ့ပါဘူးဒီပြည်သူစိတ်ကောင်းဆောင်ကြမှာကလက်တင်တဲ့ခါမှာလက်ကိုကန်တာတွေ့တဲ့အချိန်မှာအဲ့ဒါနဲ့သူ့အိမ်ကြီးအနဲ့ဝတ်တာတော့ကျွန်တော်အိမ်ကြီးကိုလှမ်းလိုက်ပါလို့ကြည့်လိုက်တဲ့အချိန်မှာလက်ဖွဲ့တော့တွေ့တယ်တချို့လက်ဖွဲ့ကဇာနဲ့သွားတဲ့လက်ဖွဲ့ရှိတယ်တနက်ပြီးတဲ့လက်ဖွဲ့တွေရှိတယ်သူကတော့ဘာကဘာခေါင်းဆောင်တတ်တော့ကြောင့်ဥနေဝင်တဲ့တန်းမှာသူစက်တတိပြီးတဲ့ခေါင်းဆောင်ဖြစ်တယ်လားကောင်တရားရှိဆရာဒီလက်ဖွဲ့ရှိရင်အသားစီဖြစ်တယ်ယေရှုကိုယုံနေ
这个弯啊弯的咋搞的呀？爬好了得了呀！啊，真的真的，就那好玩的嘞。现在有人那话估计来点钱嘛，谁要等我没事了。哎，你老快个，也是那么呢，隔年天不要嘛，都是嘛没，将来的米数不要再多的钱嘛，对嘛？阿姑这样的是的钱，你说人话有钱不要嘛，大理嘛是人那是有数不要，哎，那个我当我过不要嘛，现在带来的，对吧？这几嘛，电路机老人扛起来了是不是？其实你个妈妈路拍下是哪来的？啊，这是你，对吧？啊，电。那么是电路线的绕电，知道吗？有些大时候艰苦，比如在工厂里面，甚至新闻相机嘛，就下来说，而且你呢，这种你都忙嘛，啊，这些呢培养哈，这数学系的，忙啊吧，熬呢培养说这数学系，但是模型的这嘛，从不搞的知道吗？这边嘛专门的，你呀，老呢，你为人你呀，叫什么老专呢？但是老年人你呀。不会，大家你讨论这里冷冷一片，大家不要听，我家娃比如是投入啊，完了为了嘛，要学为了嘛，大为了呗，他干了大考为了清华为了嘛，考不要懵了对不了嘛，大为嘛也，大为民用的嘛，别要，这肯定是比大为用的样子，说不用的多叫，嘛家跟不用那个比，是那个现在也表会里面，对吧？这里头人用嘛是的本门了。节目部，အခုဘိမှန်တော့စောက်ဖို့အချိန်ကြီးနေပြီ။အစ္စရေးနိုင်ငံကိုကြည့်ပါ။ကမ္ဘာကြီးကဘာကြီးပြင်းနေလဲ။စာတန်ကဒီညောင်ညောင်းဆိုဝိညာဉ်ကိုပထမကမ္ဘာစစ်မှာသူလား။ဒီညောင်ညောင်းဆိုသူကြောက်တဲ့နေရဲသွားဖို့ခေါ်တယ်။ဒုတိယကမ္ဘာစစ်တဲ့အများကြီးတွေကတတိယကမ္ဘာစစ်ဆိုရင်ခုနှစ်ရက်တော့မြုပ်လို့ကိုတွေးချောင်းစီနေအမေကတော့စစ်ပွဲကြီးဒီနေ့မိတ်ဆွေကျွန်တော်တို့ဘုရားနောက်လိုက်မလားစာနာနောက်လိုက်တော့ယခုကတော့ခဏကောင်းစားပြီးတော့အချိန်မတော်နဲ့လောကနေဆက်တာမှာပူလောင်နဲ့ပိုးမသိမြင်းမြင်းနဲ့ငရဲမြင်းနဲ့မှာခံစားရမယ်ခံစားချက်ကိုတွားမလားယေရှုအားဖြင့်သာဝရကောင်းမြတ်ရှိပြီဆိုတာဒါကြောင့်ရှင်ညာထမ်းတော်နေမှာကျွန်တော်ဒီပတ်ဒီလိုလာခြင်းအဖြစ်ကျွန်တော်ရဲ့ဟန်ဖုန်းမှာဘာမှမရတဲ့ဟန်ဖုန်းကဘက်ထရီပြည့်လာလို့ဒီနေ့ကျွန်တော်ဒီလာခြင်းအဖြစ်ဘက်ထရီပြည့်ချင်ဒါကြောင့်အတင်းတော်ဆိုတာခက်တော့ဥကောင်းဖြစ်တယ်ဒီလိုနဲ့ပြီးတော့သူ့ရဲ့အတင်းတော်မနနိုင်ငံကြီးချက်ရှိတယ်ဒါကြောင့်အတင်းတော်ကိုသွားပါတကယ်ကိုတမန်တရားနဲ့သူ့အနေနဲ့အတင်းတော်ကိုသွားပါဘုရားရဲ့ဘုန်းတော်ထင်ရှားတဲ့အတင်းတော်ကိုသွားပါထိုအတင်းတော်အသက်ရှင်တဲ့အတင်းတော်ဖြစ်တယ်အသက်ရှင်တော်ဒီလိုဒီထိုအတင်းတော်လည်းမကြခင်ခွတ်တော်ဘုံမောက်တဲ့ချိန်အတင်းတော်တင်စီတဲ့ချိန်ဒီအတင်းတော်မှာတော့တရားမှဘယ်လိုမှတွေ့မှာမဟုတ်အန်ဒီခရက်ကတော့လိုက်ရှာမှာအတင်းတော်ကဘယ်လိုကြံနေလဲဒီနေ့ယေရှုကငါနောက်လိုက်ရင်တော့တစ်စိတ်6လုံးတစ်စိတ်ခိုင်းရမယ်မခိုင်းတော့ရုရှားမရတော့ဘူးဒါကြောင့်ဒီနေ့ကုန်တဲ့ပြည်လေးမှာဟာလားပစ္စည်းဝယ်ပြီးဆိုလို့ရှိရင်666ဆိုတာကရှိတယ်မကြခင်ကဘာကြီးလို့ပါပဲအန်ဒီခရက်ကလည်းစာရကအန်ဒီခရက်ကိုအတော်ပဲဒါကြောင့်မိစ္ဆာပရောဖက်ဟိုဒီဝိညာဉ်တော်နှောက်ချက်တာမိစ္ဆာပရောဖက်တကယ်ယေရှုကိုနှောက်ချက်တာအန်ဒီခရက်ယေရှုကအပြုတ်နာမှာမွေးတာမဟုတ်ဘူးဆိုအန်ဒီခရက်သမီးတော်နှောက်ချက်တာတော့စာရမယ်ဖခင်ရဲ့တာသမီးဖခင်ရဲ့မျိုးဆက်တို့လိုက်နှောက်ချက်တာဒါကြောင့်အင်္ဂလိပ်လောက်ပြီဆိုရင်တမန်တွေ့မှာပဲအဆုံးတယ်လို့ဒီကြီးပါဒီနေ့ကလည်းကမောရှင်နဲ့ပေါင်းလေးတိုက်ရောယူမင်းဖခင်အားထားတော့အဲ့ဒီတောင်ထိပ်မှာရှိတဲ့ဒီလူမျိုးကိုငါတက်တိတ်မယ်ကွာဆိုပြီးတော့ခေါ်အားမလားမကုန်ဘူးရောရှိကတစ္ဆာရှိတော့သူ့ရဲ့တားစီမျိုးစိတ်ကကောင်းပြီးခံသွားဆိုတော့တွေ့ရဒါကြောင့်ဒီနေ့ဖခင်ပေါ်မှာတစ္ဆာရှိဖို့အင်တာအရေးကြီးပါတယ်ဒါကြောင့်ဆရာတို့ကိုတွေ့တဲ့အခါမှာကျွန်တော်အားရတယ်ဆရာကတော့အရင်ဆုံးကောင်းတဲ့နိုင်ငံတော်မှာဟုတ်လားဘုရားတင်ဒီကိုအနာပြီးတဲ့အချိန်ကြံတဲ့လူတွေကဆက်လက်ပြီးတော့ကျွန်တော်လုပ်ဆောင်ဒီနေ့ယူဇာတန်ကြီးကကော်ရိုးဘုံထဲမှာဆူတောင်းတဲ့နေရာလေးကျွန်တော်ကြည့်တဲ့အခါမှာဘုရားခင်ဒီနေ့မှတ်တယ်ဖြစ်နေတယ်ဆိုတာတွေ့တယ်ဒေါက်တာဘာမှန်ကြီးကသူ့ပိုင်တဲ့ဖြစ်မှန်တော့ရှိတဲ့မြေခွက်လေးကိုတူတူသားရှင်းမသွားကြည့်ပါအမှကြောက်တိုင်တစ်ခုတွေ့လိုက်မှာအမှတမ်းတက်ပြီးရေးကြတာ Memorial ဒေါက်တာဘာမှန်မွေးတဲ့နေ့နဲ့တည်တဲ့နေ့
သူမြေကြီးကိုလူထားတယ်ဒီနေ့အဲ့မှာနှုတ်တော်မူတွေဖြစ်နေတယ်ချစ်တော်ကြီးတော်ဒီစက်မနဲ့အတင်းတော်ဆိုတာကောင်းကင်အတင်းတော်တွေကိုခတ်တော်ဝင်သွားတာမကြခင်ကောင်းကင်အတင်းတော်ဟာမကြခင်လူတို့မှာချစ်တော်ကြီးတော်တောက်ရှင်းတဲ့မြို့မှာမတန့်ရှင်းတဲ့လူတွေလာလို့မရဘူးဘာလို့လဲတရားထိုင်နေကျင့်ကြံမှာကောင်းကင်တကားဝါရောက်တဲ့အခါမှာကောင်းကင်တမန်ကပေးမဝင်ပါဘူးတင်ခင်ယေရှုကြီးမှာတော့ပါလာမပါလာရင်တော့ကောင်းကင်မှာမပေးဘူးဘာကြောင့်အကျင့်အတင်ကောင်းကင်မှာမလောက်တဲ့ခင်ဗျာစိတ်နဲ့ရှိလို့ပိုင်တော့လူမရပါဘူးယေရှုကိုဒီကတည်းကပိုင်ရှိပြီးလက်ခံလာတာဟာဘောရတယ်အဲကြောင့်မောရှေဟာခန္ဓာမျိုးမျက်နှာမြင်တယ်မဝင်ရဘူးတို့တော့လေမောရှေဟာခန္ဓာမျိုးမောရတော့လေတကယ်ယေရှုဆုတောင်းတဲ့အခါမောရှေနဲ့အေလိယပေါ်လာတယ်ဆိုတာပေတရုကတော့ဘုရားကြောင့်ဆောက်ခြင်းလို့မောရှေကိုတက်တယ်ဆိုအေလိယကိုတက်တယ်ဆိုတကယ်ယေရှုကိုတက်တယ်ဆိုဘာလို့လဲတတိတော်လေလူဖြစ်တော်ဆိုတဏှာရီတော့ဆုတောင်းပါဆိုပေတရုခရတော်သူနဲ့နားအရေးကြီးတဲ့အချိန်လုံးနေပြီစက်ကအဲ့ဒီနောက်ဆုံးခရတော်ပါပဲတောင်ပေါ်ဆင်းလာတော့ယူဒချက်ကာယောကအပြင်းမဟုတ်အတွင်းလူဒီနေ့ကျွန်တော်တိုက်မဲ့လူကအတွင်းလူပဲဒါကြောင့်ဒီနေ့ချစ်တော်လူတော်မှာတော့ပြတ်သွားတော့ねကျွန်တော်ချင်းခိုက်ကြည့်ပါဒီနေ့တုံနေတဲ့ဆရာကြီးအများကြီးစာတန်ကတော့ဒီနေ့အတင်းတော်တွေတော်တော်ပြီးတော့သူတွေကောင်းကြီးတွေတိမ့်ပိုက်သွားတာဒါကြောင့်ဘုရားတခင်ကသူရဲ့ကောင်းကြီးတွေရာခိုင်နှုန်းအပြည့်ပြည့်စုံတဲ့ကောင်းကြီးခံစားဖို့သူဘယ်လိုတော့ရှိလူတိုင်းခံစားဖို့ဒီလိုမျိုးရှိဒါကိုကျွန်တော်မြင်တဲ့အခါမှာကျွန်တော်ခံစားကိုလိုကျွန်တော်ဒါရင်ထောက်ဖို့ခြင်းနဲ့ဒါပေမဲ့ကျွန်တော်နှလုံးသားထဲမှာကျွန်တော်သိထားတယ်ကျွန်တော်ပြောတတ်ဘူးလို့ညာလို့ကိုလိုဒါရင်ကျွန်တော်နေနေအောင်ခံစားရတယ်ခံစားတော့သူလည်းလို့ကျွန်တော်လည်းဘုန်းကြီးတိုက်ဝမ်းတိုက်ပေးတာဒီနေ့သူကတော့ကျွန်တော်ပြောတော့ငါတော့စားရမလုပ်တဲ့ကစားလို့မကုန်ပါဘူးဒါပေမဲ့ငါလုပ်တယ်ဆိုတာဖះနိုင်တယ်အကုန်လုံးပါဝင်သွားဆိုတော့အဲ့ဒီစကားကြားတဲ့အခါခွာရလို့ကျွန်တော်ပြန်လာတယ်ဒါကြောင့်ဒီနေ့ကျွန်တော်လည်းရှိနေရမှာရှိတဲ့အချိန်လေးမှာစိတ်နဲ့လို့တမိုးကြီးတဲ့အချိန်လေးမှာဖះလည်းအကောင်းဆုံးအသက်ရှင်ဖို့ကျွန်တော်ပြင်ဆင်နေတယ်ဒါကြောင့်ကျွန်တော်စိုက်ထားတဲ့တစ်တွေကိုကျွန်တော်ဝိုင်းဝန်းပြီးကျွန်တော်ပိုးဝင်အောင်မျိုးစောထည့်ပြီးတော့မြင်ကြည့်လိုက်ပါဖြစ်တယ်ဆက်ကြည့်လာတာတဲ့တဲ့မြင်ကောင်းဆက်တောင်းနားလေးသိအောင်ဖြစ်ဒီမျိုးကောင်းကြီးခံစားပြီးတော့2019ခုနှစ်မှာမောရှေဒီဒီကမျိုးတစ်မျိုးလုံးကိုအာဗြဟံနဲ့ဂတိပြုရတဲ့ဂတိတော်နှစ်ပေါင်း400ကျော်ကျုံခံတဲ့ဘဝနေပြီးတော့မောရှေကထုတ်ပြီးတော့ဒီနေ့ကျေးဇူးတော်ကြောင့်ခရစ်တော်အားဖြင့်ကျွန်တော်မကျင့်နေတဲ့ပညာတော်ကိုခရစ်တော်အားဖြင့်ပြည့်စုံတဲ့ကောင်းကြီးမျိုးကိုတော်ဟာအသက်ကိုစတေးပြီးတော့မှအသွေးနဲ့ကျွန်တော်ဝယ်ယူထားတဲ့မြတ်တာဘာနဲ့သွားလဲမလဲစိတ်နဲ့လဲမလားဖေလုံးနဲ့လွဲမလားငွေနဲ့လဲမလားဒီနေ့ရှုလဲမှာပါတယ်ငွေလဲမှာပါတယ်စာရကပါပဲလေတကယ်ရစုံမကိုချစ်ခေါ်နေဒီလိုမျိုးငါပြီးမယ်အချက်စားတာငါတော့ဆိုကြမ်းစာတော့ကြာဒါကြောင့်ထာဝရအသက်ကလူအပ်ထားတယ်လူသားတော်ယေရှုမှာအပ်တော်ကြောင့်ယေရှုတစ္ဆာရှိပြီးတော့ခမည်းတော်ရဲ့တရားတော်သူ့ဘုံတင်ထားတယ်ယေရှုအားဖြင့်ကျွန်တော်တို့ဒီနေ့ဖယားတော်ဖြစ်ပြီးတော့မှဖယားကောင်းကြီးမင်္ဂလာအပြည့်အဝ1900မှာခံစားပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံဟာဣတိလလူမျိုးတွေမျိုးနဲ့ပြည့်စည်တဲ့ခန္ဓာမျိုးကိုရောကျူအားဖြင့်တိမ့်ပိုက်တဲ့ကနေကိုရက်စီတဲ့လက်ကိုကြီးလူမျိုးပါမမနေတဲ့ဖယားကိုတော်လာတဲ့လူမျိုးအားလုံးပြဖယ်ရှားပြီးမှသူ့လူမျိုးအမွေပြီးပဲအကြောင်းဒီစစ်မှန်တဲ့အမွေဝိညာဉ်အသီးဝင်တည်ဝင်ဖို့အတွက်ဒီနေ့ကျွန်တော်ဒီမှာလာစုတင်ဖြစ်တယ်ဒါကြောင့်ဒီနေ့အစားကျွန်တော်ဘဝအတက်တာတန်ရှင်တော်ဝင်တော်နဲ့ပြပါပြီဆိုလို့ရှိရင်နှုတ်ကပတ်တော်ကိုဖတ်ပါနှုတ်ကပတ်တော်ကိုနားလည်ဖို့အတွက်ဝိညာဉ်တော်ဖခင်ကျွန်တော်တို့ကိုလမ်းပြသွင်းပြီးလို့ကျွန်တော်မိတ်ဆွေဟာဆက်ချမ်းတဲ့နှုတ်ကပတ်တော်ကိုကြားထားတဲ့အခါဒီနေ့ဆိုအနည်းနဲ့သူ့ကိုသူအနည်းနဲ့ပြန်ပြီးတော့ပါတယ်စင်ကြအောင်နေတဲ့အခါဖခင်ငါတာဒီအလုပ်တွေမှာပဲနည်းနည်းဝင်ငါတဲ့ခုတ်ခပေးပါဦးဆိုရယ်ခုတ်ခပြီးရကျွန်တော်ဝန်တာလို့ဘု
내가 계속 되네 저는 다른 데가 시간 되게 되는 시라카나 사소한 외에 맞잖아 시야 지레가 시야 얘도 성공고 시야에 어땠다 예신이 내가 앞에 빠졌다 그러면 나와서 집에 돌리러만 여기 가는 게도 설레고 뭔가 되지 저는 아두와 나도에 뭐 너무 봐 병이 진짜니 그것도 왜 뭔가 되시하고 아침아 디니베 피게 디니야 야 강비에 야 뭔가 되시하는 그죠 야리겐디 모신의 뜻이로 여신의 뜻이 그 예수 앞에 야의 내차이 강님마 감사 강님이다 사자고라 이 빠이네 태야 그거요 아삐와 야간용 삐 감사 저는 그래야 하는 것이 실례로 저는 바탕에 바나다이고 원인 내내에 야 저 펑펑 뭔가 저는 뭐냐 소리 지금 뭐 애봐 저는 때문에 와시마 사정리도 두아 에디다를 봐요 또 그러 아메리카ရောက်တယ်လို့တော့ကျွန်တော်ကြားတယ်အောင်မင်းလို့ခေါ်တယ်သူကကျွန်တော်ဆရာဒေးဗစ်ရဲ့စာဆောင်လေးပြီးတဲ့အခါအဲ့စာဆောင်ထဲမှာဆရာဒေးဗစ်ရေးထားတဲ့မာလခိစေတဲ့အကြောင်းလေးနဲ့ရှမ်းရဲ့အကြောင်းလေးကျွန်တော်ဖတ်တဲ့အခါမှာဟိုတော့ဝါရှိတက်တော့တက်နေတာပဲဒီအကြောင်းလေးကျွန်တော်မသိပါဘူးဒီစာဆောင်ကဒီဆရာဒေးဗစ်လည်းယုံဖို့လည်းမရှိတော့သူ့သမီးတွေပဲကြံတော့တဲ့အခါမှာတားတွေပဲကြံနေချင်ဒီစာဆောင်ကကျွန်တော်တို့ခေါ်အောင်ဖြစ်နေတယ်ဒါကြောင့်ကျွန်တော်တို့ဒီစာပေအားဖြင့်တော့လည်းကောင်းဟောပြောခြင်းအားဖြင့်တော့လည်းကောင်းကျမ်းစာသင်ခြင်းအားဖြင့်တော့လည်းကောင်းမဒီသိခြင်းလို့ခြင်းအားဖြင့်ရတဲ့ကောင်းခြင်းတွေပါလိုက်သူတစ်ပါးကိုပြန်လဲတုံတင်တတ်တော့သူတစ်ပါးကိုပြန်လဲပြီးတော့ဘုံကိုထင်ရှားတဲ့နောက်မျိုးဆက်တဲ့လူတွေကိုကျွန်တော်အမှုဆက်လက်ပြီးတော့သိကြပါလို့မြတ်တာအားဖြင့်ပြောပါပါတယ်ဆရာခင်တာမီကောင်းပြီးပါစေအောင်မြင်တော့သူတဲ့အောင်မြင်တော့သူဒီတဲ့မှာတက်ရောက်ပါစေလို့မြတ်တာအားဖြင့်ပြောပါပါတယ်ဆရာကောင်းပြီးပါစေသူပဲကျေးဇူးတင်တယ် God bless you Amen ကမောင်သူပဲကျေးဇူးတင်တယ်နေရာ၃ချိန်၃နေရာပြောင်းတဲ့အသစ္စာရှိနဲ့တက်တရားပါတိုင်းလာတဲ့ဆရာဟာလေလုယာကျွန်တော်အခုနောက်ဆုံးချိန်ရောက်လာပါပြီကျွန်တော်ကျမ်းမာခြင်းယေရှုတော်တောက်ပါချမ်းသာခြင်းတော်မျိုးစေ့စိုက်ပါဟာလေလုယာဒီစီစဉ်နဲ့ကျွန်တော်တို့ဘူဖွေးစားရတဲ့အဆုံးသတ်ပါမယ်ပြီးတဲ့အခါမှာကျွန်တော်စားတော့ပြီးတဲ့အခါလူနာကိုဆက်စုတောင်းပါမယ်ဟာလေလုယာပြန်တဲ့လူတွေကလည်းပြန်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ယောဟန်19:34စစ်သူရဲ့တယောက်ဒီနဘေးတော်ကိုလှန်နဲ့ထိုးဖောက်တဲ့အခါသွေးနဲ့ရေထွက်လာတယ်သွေးကြတော့တကဘာလုံးစပည့်ရေနဲ့ဝဲတော်မင်္ဂလာဝင်ပြီးရေကြတော့ဘာမှအသုံးမကျလို့မထင်လိုက်တဲ့မိတ်ဆွေအဲ့ဒါအလိန်ခံရတာပဲနော်အသွေးဟာအပြစ်အလုံးကိုဆေးကြောဆင်ကျဲစေတယ်လို့ရေဟာဝိညာဉ်ယောဂါကိုပျောက်ကင်းစေခင်ဗျာအစာမိထားတဲ့တို့စေးခတ်စေးအစာအပေးတွေကိုအန်ထွက်ဝန်းလျှောစေတဲ့ယေရှုနဘေးနာကထွက်တဲ့ရေအတူတကွဆုတောင်းကြစို့ဘုရားသခင်ယောဟန်19:34ကပါတဲ့အတိုင်းသွေးနဲ့ရေထွက်လာတဲ့ကိုတော့နဘေးတော်ကအပြစ်အလုံးကိုဆေးကြောသောအသွေးနဲ့ယောဂါအလုံးကိုပျောက်ကင်းစေသောရှိဆေးစွမ်းကောင်းဖြစ်စေတဲ့အတွက်ကိုတော့ကိုယေရှုတင်တယ်ဝိညာဉ်ယောဂါအတွက်ဆေးစွမ်းကောင်းဟာဘိသိက်ရေဘိသိက်စီဘိသိက်စပြည့်တာဖြစ်တဲ့အတွက်ဒီကနေ့လက်တွေ့ယုံကြည်ခြင်းကိုမြင့်တင်ပြီးတော့မှတောက်သုံးတဲ့အခါမှာကျမ်းမာခြင်းတွေဖြစ်စေတဲ့အတွက်ကိုတော့ကိုယေရှုတင်တယ်ဒီရေသည်ခံစားရတဲ့ယောဂါအတွက်အကောင်းဆုံးဝိညာဉ်ဆေးဖြစ်စေတာသခင်ယေရှုနာမတော်မြတ်ကိုမြည်ပြုလျက်ဒီရေကိုစက္ကအနန္တဆုတောင်းပါရပါဘုရားသခင်အာမင်ကျွန်တော်တို့မျိုးစေ့စိုက်ပါမယ်ဒီမျိုးစေ့ကဆေဖို့တဖို့လည်းမဟုတ်ပါဘူးလူငွေလည်းမဟုတ်ဘူးဦးသီးလည်းမဟုတ်ဘူးနော်ဒီမျိုးစေ့ကပွားဖို့အတွက်ကျွန်တော်စိုက်တာဖြစ်တယ်အာမင်လူကမျိုးစေ့ယုံကြည်ခြင်းမျိုးစေ့လို့ခေါ်ပါတယ် sea faith တဲ့အခုစိုက်ရဲ့အခုပဲပြန်ပြီးတော့သိရမယ်မျိုးစေ့တွေဖြစ်ပါတယ်ဒီဘာလို့မလဲတော့တိကျပါစေကျွန်တော်တို့ကလည်းခရီးစဉ်တွေရှိတဲ့အတွက်မျိုးစေ့ကိုစိုက်နေရတာဖြစ်တယ်
ဒီတွင်ပြပခရီးစဉ်နော်ကျွန်တော်တို့ကိုဘယ်နိုင်ငံတကာအဖွဲ့အစည်းကဘယ်ဒေါ်လာမှဘေးကနေပို့တာမို့ယေရှုကပဲကောင်းကင်ကနေတိုက်ရိုက်ပို့နေတော့ကျွန်တော် music ကိုမကျဲလို့မဆိုင်လို့မဖြစ်ဘူးဒါကြောင့်မိတ်ဆွေလဲဘာတွေဟလာဝယ်ခြင်းနဲ့ဘာတွေလိုအပ်တယ်ဆိုတာကိုကျွန်တော်တို့က music ကိုစူတောင်းဆက်ကမယ်ဘုရားသခင် music cycle အတွက်ကျွန်တော်တို့လက်ထဲမှာစုပ်ကင်ထားပါတယ်တို့တော့သားသမီးတွေအသီးသီးဟာတို့မှာလိုအပ်ချက်တွေရှိတယ်ဒီငွေဟာမတိုးပွားလို့မရဘူးကျွန်တော်ကိုးကွယ်သောယေရှုဘုရားသည်တိုးပွားသောဘုရားဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာယေရှုခရစ်တော်ဘုရားသည်ကောင်းကြီးမင်္ဂလာအရှင်ကောင်းကြီးမင်္ဂလာကိုတိုးပွားစေတဲ့အရှင်ဖြစ်တဲ့ကြောင့်ဒီကနေ့စိုက်တဲ့မျိုးစေ့များသည်အပေပေါ့အသီးပြီးတော့သူတို့လိုအပ်တဲ့အရာအလုံးဟာဘုံတော်ထင်ရှားစရာအကြောင်းဖြစ်စေပါဒါကျွန်တော်မျိုးစိုက်တဲ့မျိုးစေ့ကတော့ပြည်တွင်းပြည်ပခရီးစဉ်အတွက်လိုအပ်တဲ့လေယာဉ်စီးတက္ကစီစီးမတ်လ7ရက်နေ့ကျွန်တော်တို့ဘန်ကောက်ရနောင်းသွားမယ်အစီခရီးစဉ်မှာသုံးမစည်းဒီလိုတော့ကြောင့်ဒီမျိုးစေ့ကိုစိုက်တာဖြစ်ပါတယ်အဖအသီးသီးစုပ်ကင်ထားတဲ့အခါမှာလည်းသူတို့မှာအသီးသီးလိုအပ်တာတွေရှိတော့ကြောင့်စိုက်မှာဖြစ်ပါတယ်ကိုရောရှင်အစ30 60မဟုတ်ဘူးအစ100ပြီးစေပါဝါစေပါရစေပါတကယ်ရှိနာမ၌စကားအနံဆုတောင်းစိုက်ကြပါ၏ဖပါတကယ်အာမင်ကျွန်တော်တို့ယူပြီးတော့ကျွန်တော်တို့ဆုတောင်းပြီးသားမှာနော်တိုင်းရလိမ့်မည်တောင်းမဖြစ်စေကြိုင်ဝမဖြစ်စေစိုက်ရတိုင်းရလိမ့်မည်စိုက်ရတိုင်းကိုယောဂအတွက်ကိုဆုတောင်းတော့ပါနော်နှလုံးယောဂရှိတဲ့လူနှလုံးယောဂပျောက်စေဖြစ်စေပါသွေးတိုးယောဂရှိတဲ့လူကသွေးတိုးယောဂပျောက်စေဖြစ်စေပါခေါင်းကိုက်တော်သူကခေါင်းကိုက်ယောဂပျောက်စေဖြစ်စေပါစိုက်ရတိုင်းရလိမ့်မည်စိုက်ရတိုင်းရလိမ့်မည်စိုက်ရတိုင်းရလိမ့်မည်ကောင်းမှဖြစ်စေတန်ဝမ်းမှဖြစ်စေစိုက်ရတိုင်းရလိမ့်မည်အားလုံးမတတ်ထားပြီးတော့နှုတ်ကပတ်တော်အတွက်ရပြီဖြစ်တဲ့အတွက်ကျေးဇူးတော်ချီးမွမ်းခြင်းနဲ့အဆုံးသတ်ပါမယ်။ရသခင်ဒီကနေ့စိုက်သမျှဟာသူပြန်ရပြီပြန်ပေါက်ပြီဖြစ်တဲ့အတွက်ကျေးဇူးတော်ချီးမွမ်းပါတယ်။ဒီယေရှုနဗေနာထွက်လာသောရေကိုဆုတောင်းတောက်တဲ့အခါကျမ်းမာပြီဖြစ်တဲ့အတွက်စာရန်တကောအာနာဆက်ထုံနာကျင်နာလေးဘက်နာကောက်ယောဂအားလုံးအငွေ့ပြန်ပြီးပျောက်စေတဲ့အတွက်ကိုရောကိုကျေးဇူးတင်တယ်။အရှင်တော်ဝိညာဉ်တော်ပြန်မဆာကောင်းကြီးပေးပါဒီကနေ့အင်းယူလာကြတဲ့မိတ်ဆွေတွေအသီးသီးဘူဖေးစားကြတဲ့အခါမှာလည်းကျမ်းမာစေပါသူတို့ရဲ့ကုန်ကြစရိတ်တွေအစားအသောက်သမဂပြန်လဲရေးသိရသောကုလို့ချပေးပါပါတကယ်ရှင်နာမတော်မြတ်ကိုအမိပြုလျက်အတူတကွကျေးဇူးတော်ချီးမွမ်းခြင်းသူတို့ကိုပြုကိုးကွယ်ခြင်းအချိန်ကိုရုပ်သိမ်းလိုက်ပါလေဖပါသခင်အာမင်ဟာလေလုယာအားလုံးပြည့်စုံကောင်းကြီးပေးပါစေဟာလေလုယာโอเคကဲတနိုင်တော့အချိန်တော့မိပါတယ်နော်တနိုင်တိတိတော့မထွက်ပါဘူးဆောင်းအာမင်